တခါတော့ကလတ်တတာကြောပြင်ခင်းနေနှင်းစီဦးသွေးကွယ်လေးကပြုတ်ကိုမိတယ်နှင်းစီနံမွေတောက်ကြနေမှာပိုတိုလုံးလေးကလိမ္မော်သည်ငါးလုံးစားပြစ်လိုက်တယ်ဒါပေမဲ့သူစားနေတော့မယ်လိမ္မော်သည်စားချက်လိုက်တာဗျာအိုးမင်းကလည်းသိစားနေတဲ့ပိုတိုလုံးလေးလားကျမချစ်စနိုးသူ့ပွားကိုလိန်ဆွဲတော့သူ့ရဲ့ပါသည်ကျမတို့နှစ်ယောက်ရှိတွင်ရောင်စုံရုပ်ပုံလေးတွေပါတော့ကက်ထူရုပ်ပုံကလေးစာုပ်ကလေးကိုချလျက်ကျမကအတန်နဲ့အတန်သားဖြင့်ဖတ်ပြစဉ်ကကျမကရှစ်တန်းချောင်းသူဖြစ်ပြီးသူကတတန်းချောင်းသားဖြစ်ခဲ့ပါသည်ကျမဖတ်ပြနေသောအလွန်စာလောင်နေသောပိုတိုလုံးလေးရုပ်စုံစာုပ်လေး၏ကက်ထူစာရွက်လေးတို့သည်ယခုအခါပိုထူပြီးပိုပွားရောက်နေသည်အကြောင်းမှာရေထဲပြုတ်ကျထားသည့်စာအုပ်ဖြစ်နေလိုပါယခုအခါထိုစာအုပ်သည်ကောင်းလေးအားအပိုင်ပေးလိုက်ရမလားဟုကျမချီတုံချတုံစဉ်းစားနေခဲ့သည်ချောင်းရည်တဲသို့ပြုတ်ကျသွားသောစာအုပ်ကိုရည်ထဲကနေပြန်ဆက်ဖေးထားသူသည်ထိုစာအုပ်ကိုပိုင်ဆိုင်မှုထိုက်တန်သည်မဟုတ်လားဇူလိုင်လဆိုရင်ကျမတို့တပြည့်အစိုးရအလဲရန်ကျောင်းတို့အလားဖြတ်သွားရသည်အလဲတရားတွင်ချောင်းရည်တွေအပြည့်အရှံတိုးနေတတ်သည်ဝါဆိုဝါကောင်ရှီဖောင်ဖောင်နေအဖွားခဏခဏပြောတတ်၏အဖွားပြောနေသည့်ရေဖောင်ဖောင်ကိုကျမနှစ်စင်လက်တွေ့မြင်ဘူးပါတယ်ကျမတို့ရေနံကျောင်းသည်အေယာဝရီမြေကမ်းပေးမှာရှိပြီးအေယာဝရီမြေထဲသို့စီးဝင်သည့်ချောင်းငယ်တွေကမြို့ကိုဖျက်ဆီးနေသည်ရေနံကျောင်းရှိကျောင်းအားလုံးထဲတွင်အေယာဝရီမြေနှင့်အနီးဆုံးကကျမတို့တပြေးတန်းကျောင်းဖြစ်သည်ဇူလိုင်ဩဂုတ်လတွင်မှာမိုးရွာလို့ချောင်းရည်တွေကျချောင်းရည်ရှမ်းတက်သလိုမြည်ရွေကြီးသည့်အခါချောင်းဖြတ်တရားတွေကိုရေကြောအောင်သို့မဟုတ်တရားကြံကင်းစီတို့ရေထိလူထိခင်ဖြစ်အောင်ချောင်းရည်တဲ့တို့မြည်ရည်ဝင်တတ်သည်ထိုနေ့ကလည်းအေယာရီမြည်ရည်တော်တော်ကြီးပါသည်ထိုနေ့ကဥပုပ်ထွက်နေဖြစ်မလားမသိအဖိတ်ဥပုပ်ရက်အတွင်းမှာတက်သည့်ရေမို့ကျမတို့မသိလိုက်ပဲတော်တော်များနေတာဖြစ်မှာပေါ့တရားအစင်ဟိုဘက်အနှိမ့်မှာလှေကားတစ်တွေမှာရေမြုပ်နေလိုက်တာကျမရဲ့ဒူးစစ်လောက်တောင်ရှိမလားမသိချောင်းတီပဲတရားအတက်သည်ကုန်းမြင့်ဖြစ်၏အုတ်လီကသုံးတက်လောက်နှင့်တရားပေါ်ရောက်သည်ချောင်းဟုဘက်တရားအစင်းမြေပြင်ကတော့ချောင်းနှင့်တညီတဲလောက်နှင့်သည်တရားအစင်းအုတ်လီကခုနှစ်ထစ်ဆင်းပြီးမှမြေပြင်သို့ရောက်သည်တပြေတန်းရက်ကွက်စီသို့သွားရာလမ်းကြလေသည်အနှိမ့်လမ်းလေးဖြစ်၏တရား၏ဒီဘက်လမ်းမှာရေမတက်ပင်မဲ့တရားဟုဘက်အစင်းမှာရေတွေရှန်နေပြီတရားအစင်းအိမ်တွေမှာရေဝင်နေတာတော်တော်နဲ့ဤထို့ကြောင့်ခါတိုင်းနှစ်တွေလိုပဲအိမ်တွေချောင်းမှာရှိသည့်ကြောင်းအသွာလမ်းသေးသေးလေးစီတို့ရောက်အောင်အရေးပေါ်ယာယီဝါဒရလေးထိုးထားခဲ့ပြီသို့တော့ထိုဝါဒရလေးသည်ထုံဆက်အတိုင်းဝက်လုံးသုံးလုံးသာစီခင်ပြီးထိုးထားခြင်းမို့ညွတ်ပဲ့ညွတ်ပဲ့ဖြစ်နေလေသည်တရားစင်အုတ်လီကားလေးအောက်ခြေလေးကတည်းတချို့ရေမြုပ်နေပြီလှေကတိကိုလှိုင်းဖြင့်ရေလာရိုက်သည့်ရှိပောင်းပင်ခက်နေတံကိုပင်ကြားနေရတတ်သည်တရားအစုံမှာအောက်ဖက်အောက်လီကထင်များစီစင်းမမရဲပဲရှင်းမြုပ်နေသည့်ဝင်းထည်များနဲ့အတူဝါဒရာလှုပ်ဆစီလေးကိုငေးကြည့်လျက်ဝေခွဲရခက်နေခဲ့သည်ချော်ကြခဲ့လျင်ရှင်းနစ်မှာမပူရတော့လဲထမင်းရေစုံမှာပေါ့အင်းလေဝါလုံးနဲ့ဝလုံးနဲ့လျင်ရှိရပဲခြေချော်ကြမှာမဟုတ်ပါဘူးဘာဖြစ်လဲရှောက်ပေါ့တရားအစင်းသည်အိမ်တွေကျမှတစ်စစ်ချူလမ်းကြွက်လေးဖြစ်သဖြင့်တရားကလည်းတစ်စစ်ချူကိုထားသည်ထိုတစ်စစ်ချူနေရာတွင်ဓာတ်တိုင်ခိုင်ခိုင်ဖြင့်ခိုးဘက်ဒီဘက်ဝလုံးစွန်းတွေထပ်မိအောင်တောင်ချူပြန်ဆက်ထားသဖြင့်ထိုနေရာသည်လူနှစ်ယောက်ရှောင်သာအောင်ကျဲသည်ထိုနေရာသို့မျက်လုံးအကြည့်ကိုပို့ထားပြီးရှောက်ပေါ်အမေကျမကသာတွေ့ဝင်နေပေမယ့်ကောင်းလေးတစ်ယောက်ကတော့ကျမဘေးကနေကျမကိုကြော်ပြီးဝါဒရာပေါ်ခက်သွက်သွက်ရောက်လာပြီမြန်လိုက်တာပစ္စည်းခွေကောင်းလေးတယောက်ပါလားចောင်းစိန်ဘောင်းမီတို့ကိုဝှက်ထားပေးမယ်သူ့မှာလွယ်အိမ်မပါဘူးရှင်ခွေထဲမှာဘူးသီးကြီးတစ်လုံးပိုက်ထားသည်ဈေးကပြန်လာတာဖြစ်မှာပေါ့ဘူးသီးကသူ့တတောင်ကြီးအောင်မည်ထိုကောင်းလေးတတိကောင်းလိုက်တာဟုတွေးပြီးအားချနေစဲမှာပင်လျှက်ပြပြနိုင်လာသည့်ကောင်းလေးကဆွဆွဆွချော့ကြည့်ကြည့်ဝါလုံးတွေပေါ်ခြေချော်လဲလေသည်ဟဲ့ဘူးသီးကိုပိုက်ထားရင်လဲတာမို့ပက်လက်လန်သွား၏သူရေထဲပြုတ်မကြခင်အမီသွားထုတ်ပေးဖို့ကျမဝလုံးလန်းလေးပေါ်တက်လိုက်သည်တဲတင်မြင့်သူရဲ့ကောင်းကလည်းကုကုကုမနိုင်ပြီကျမမှာလွယ်အိတ်ကတစ်ဖက်
လွယ်အိတ်ထဲမဆန့်သည့်ဆောက်အောက်ကတဖက်သူ့ကိုထူသည့်အချိန်ကျမဟန်ချက်မညီမှဆိုးရသဖြင့်ဆောက်အောက်နှုတ်ကိုဘဲဘက်လက်မှပြောင်းကင်ပြီးညာဘက်လက်ကသူ့ကိုဆွဲထူရသည်ဝါလုံးလျံကိုလှမ်းဆုပ်ကန်ကျင်တော့လေကျမလက်တွေမအားပါကျမထင်သည့်အတိုင်းပါပဲဝါလုံးကရေစိုးခြေထောက်တွေဖြင့်ဖျက်လျှောက်ထားလို့ချော်ကြည့်ကြည့်ဖြစ်နေသည်ဒါကြောင့်လေကောင်လေးချော်လဲတာပဲကောင်လေးကိုဆွဲထူလိုက်သည့်အချိန်မှာပဲကျမခြေတစ်ဖက်ချော်မလို့ဖြစ်သွားတော့လန့်သွား၏သူကဘူးသီးကိုပြုံးမကျသွားအောင်အတင်းပိုက်ထားပြီးပလက်လန်နေသည့်အချိန်ကျမလက်ထဲကစအုပ်တော့တော့ရေထဲကျသွားလေသည်အမေသွားပါပြီဟဲ့ကျမစအုပ်တွေကိုလိုက်မဖမ်းနိုင်ကောင်လေးကိုမတက်ရနိုင်အောင်ဆွဲထူနေရလို့ပါမောင်လေးထထဘယ်နာနာတော်သေးလဲသူ့ကိုဆွဲထုတ်လိုက်ရင်ကျမစာအုပ်လေးတွေရှိရာရေထဲသို့လှမ်းကြည့်လိုက်မိသည်မြုပ်မသွားသေးပဲဖြည်းဖြည်းချင်းမျောပါနေသည်ဟုတ်တော့ကျမတကူလုံးထူပူသွားသည်စာအုပ်တော်အုပ်ကအထမရန်တင်ချပုံလေးစာအုပ်မို့ရှင်းနေသွားလဲတငယ်ချင်းစီကငါကြည့်လို့ရတယ်သို့မဟုတ်မနစ်ကကြောင်းသားဟောင်းနေစီမှာမိမိတောင်းပေးလိမ့်မည်ကျမနှမျောတာကရုပ်ဆောင်စာအုပ်လေးကတူစာအုပ်ပုံမှာရုပ်ဆောင်ရုပ်ပုံတွေပါတော့နိုင်ငံသားစာအုပ်လေးကျမကူကဆက်ဆော့ပါတယ်တငယ်ချင်းတွေကိုပြချင်တာကိုကျမကစာအုပ်ထုတ်ကြိုက်လျင်ကိုတယောက်ထဲဖတ်ရတာအမရပဲတငယ်ချင်းတွေအတူဖတ်ချင်တာကိုအမေကကြောင်းယူမသွားနဲ့ဟုမှားထားတာကိုမနာခံပဲယူသွားတာအခုတော့သွားပြီမေမေကျမကိုဆိုတော့မှာပဲအင်းခြာယူထားကျမလက်ထဲသို့ဘူးသီးကြီးရောက်လာသည်အလိုလိုမှလူကဟန်ချက်မညီရသည့်အထဲကောင်လေးဤဘူးသီးကိုကျမပိုက်ထားလိုက်ရတော့လူကရှိုင်းသွားသည်ထို့နောက်ကျမဘာမှမပြောနိုင်မီသူကရေထဲသို့ဘွမ်းကနေခုန်ချလိုက်သည်ဘာလို့တာလဲအမလီဒီကောင်လေးရင်းနစ်သွားရင်ဘယ်နဲ့လုံးမလဲဒုက္ခပါပဲထို့အချိန်တွင်စကားသားတချို့ကြားရ၏အလဲတရားပေါ်သို့ကြောင်းသူကြောင်းသားတချို့လာနေပြီဝါဒရားစီသို့ရောက်လာတော့မီကျမရှိနေလျင်သူတို့ဝါဒရားကိုဖျက်နိုင်မှာမဟုတ်လူနေရာကိုရှင်းချလို့မရဘူးလေကျမတစစ်ချိုးအကွက်လေးပေါ်သွားပြီးမတက်ရနေရပါသည်ရေထဲအလော်တကြီးတပွန်းပွန်းအတံမီအားရှောက်သွားနေသောကောင်လေးစီကျမလှမ်းကြည့်လိုက်သည်ကျမဤစောင်းနှုတ်အုပ်ကတနေရာစီမှာဝဲလေလေရင်ချောင်းမကြီးတဲ့သူရောက်တော့မှာပါလားစောက်အုပ်တုပ်ကဘဲဘက်ကအိမ်ချံဝန်းထည့်ရန်ဆက်တွင်ပေါ်လို့မျောကတင်းနေသည်ထိုစောက်စီတို့ကောင်လေးကရှောက်သွားသည်ဟဲ့အဲ့ဒီစာအုပ်ကအရေးမကြီးဘူးအရေးကြီးတဲ့စာအုပ်ကချောင်းနဲ့မျောတော့မယ်ကျမတို့ကိုအော်ပြောလိုက်ချင်တော့လဲပြောမထွက်ပေကောင်လေးကစာအုပ်ကိုဆွဲယူပြီးကျမစီတို့တပွန်းပွန်းမြည်အောင်ပြန်လျှောက်လာသည်ဘာစကားမှမပြောပဲအသက်ပြင်းပြင်းရှူရင်ကျမအားစာအုပ်ရေစိုးဖို့လမ်းပေးသည်ဒုက္ခပဲအရေးကြီးတာတော့အရေးမဆဲဘူးရေစိုးရွှဲနေသည့်အထမရန်ရေစိုးရွှဲနေသည့်အထမရန်တခြားစာအုပ်ကိုလှမ်းယူလိုက်ပေးမယ်ကျမမျက်လုံးကရိုးစုံစာအုပ်စီသို့ရောက်သွား၏ရောက်သွား၏ကောင်ကလေးကခြာကနေပြန်လက်ထွက်သွားသည်ကောင်လေးကရေထဲမှရှောက်သွားနေတာနှေးလိုက်တာဟုကျမတွေးနေမိသည်ကျမကိုယ်ရင်ဆင်းပြီးဆဲလိုက်ရမလားဟင်အင်းရေတွေကရင်းညစ်ပတ်တွေရေအတန့်အကြီးမဟုတ်ရွှေရှုံရောင်ထနေသောရေအင်ဂျိုအင်ချားမှလှဲ့လေပြီးမှပြန်ထွက်လာသောရေအမိုက်တွေရောဘေဒါပင်တွေရောမြောင်းဘူးရီတွေရောရောနေသည်ရေ။သူအဲ့ဒီစာအုပ်ကိုမှီအောင်ဆယ်နိုင်မမလား။ကျမစိုးရိမ်နေသည်။စာအုပ်ကခြားခြားလဲပြီးချောင်းမစီတို့မျောနေပြီ။ကောင်လေးတရင်တရင်လိုက်နေသည်။တစ်ချက်ကောင်လေးစိတ်ကနေရှိုင်းသွားသည်။ဖျားဖျားဖဖြစ်တာပါလေ။ခြေချော်တာလား။ညောင်ဆူတာလား။ချောင်းမကြီးသည်ရေပြည့်ရှန်နေပြီ။ရေစီမတန်ပေမဲ့ရေကတော့အေယာဝင်မျက်စီတို့စီးစင်းနေပြီ။တကယ်လို့များသူခြေချော်ပြီးချောင်းမကြီးရဲ့မျောသွားခဲ့ရင်သို့မဟုတ်အေယာရီမြစ်ထဲမျောပါသွားခဲ့ရင်အတွေ့ဖြင့်ကျမတကူလုံးပူထူသွားသည်တော်ပြီစောင်းမရရင်လည်းနေပါစေတော့တော်ပြီဟဲ့ကောင်လေးထားလိုက်တော့လာတက်ခဲ့တော့ကျမလှမ်းအောင်မိသည်သို့တော့အမိုက်တွေကြားတဲ့ဒိုက်ပင်တွေကြားထဲမှာငိမ့်နေသည့်စောင်းကိုကောင်လေးကအမိအယာလိုက်ဖန်ပြီးကျမစီဒရင်တရံပြန်လျှောက်လာနေပြီကျမရင်တိန်နေနေစောင့်ကြည့်နေမိသည်ဒီတခါရင်ဘူးတာကစအောင်မရမှဆိုးလို့မဟုတ်မတော်တဆကောင်းလေးရင်နေသွားရင်အခက်ပဲဟုအခုမှတွေးမိသွားလို့ဖြစ်သည်အင်းကျမကိုသူ့စအောင်ခံပြီးတော့သူ့ဘောင်းမီတစ်ခုလုံး
ရေဆူရွှဲနေပြီးရေတဆက်ဆက်ကျနေလေသည်။ကျမသူ့လက်ထဲကပျော့ဖက်နေသောရုပ်ဆောင်စာအုပ်လေးကိုနှေးကွေးစာလှမ်းယူလိုက်မိသည်။မျက်တော်ရှုပ်ရှုပ်ကော့ကော့မျက်လုံးများဖြင့်ကျမကိုမောချနေသောကောင်လေး၏ခေါင်းကကျမပခုံးကိုပင်မမီပါ။တိတ်တိတ်လေးပါလား။ဆဗင်းနီကြောင့်ကြောင့်ဖွာစစ်စစ်လေးကကျမသူ့ရွယ်တုန်းကကစားနေကြကော်ပဲရုပ်ဆဗင်းလေးတွေလိုပဲ။အင်ဂျီကသူ့နဲ့တိတ်မတော်သည့်ပုံမကြပန်းမကြဖောက်ဖောက်ဝေဝေကြီးသူ့မျက်လုံးကစာအုပ်မျက်နှာပုံကိုစိုက်ကြည့်နေသည်စာအုပ်လေး၏အမည်မှာအလွန်စာလာနေသောပိုတုံလိုလေးဟုဤစာအုပ်ကဂတ်ထူစာအုပ်တွင်ဖြင့်လှုပ်ထားသည့်စာအုပ်ဖြစ်သည်ရောင်စုံရုပ်ပုံလေးတွင်နေတိတ်လာသည်စာမျက်နှာတစ်ခုချင်းတွင်အပေါက်လေးတွေပါတယ်ကျမလူရှစ်တန်းချောင်းသူတော်ထိုစာအုပ်ကိုချင်နေလေသူ့လူပထမတန်းချောင်းသားဆိုလျင်တိတ်ချစ်မှာပဲဖျားကြီးသူ့ချိန်မှမှတွေးနေနေပါလားဟုတ်တော့ဘာဖြစ်တာလဲကျမချက်ချင်းទីလိုက်သည်ရေထဲကနေညှောက်ဆူးခဲ့ပြီထင်တယ်ဟဲ့ခြေထောက်မှာဘာဖြစ်တာလဲကျမသူ့စီအမိလိုက်သွားပြီးမေးလိုက်သည်ချိန်မှကတွေးတွေကလည်းတော်တော်များသည်ကျမငုံကြည့်နေတော့သူကပါလိုက်ငုံကြည့်သည်ညှောက်ဆူးလာလားမသိဘူးဟုသူဖြေ၏သူ့မျက်နှာမှာထုံပေပေပုံစံကြောက်သွားသည့်ပုံလည်းမတွေ့ရကျမကတော့ကျမအဖြစ်ပဲဟုလန့်သွားပါသည်မေမေခဏခဏပြောသည်အနာထဲပိုးဝင်တာတို့ဘာလို့လဲကျမကြောက်သည်နင့်အနာကိုဆေးထဲမှဖြစ်မှာဘာမှမဖြစ်ဘူးဖုတ်သိမ့်လိုက်ရတယ်အိုးဘယ်ဖြစ်မလဲခွေးနာပြတဲ့လူနာဖုတ်သိမ့်တယ်အိုးမဟုတ်တာပေးဘူးသီးကိုငါတဲခဲ့ပေးမယ်ငါတဲခဲ့ပေးမယ်လေရတယ်နင့်အနာကိုဆေးထဲရမယ်ရတယ်သူ့ကိုဘာပြောပြောသူကရတယ်ပဲပြန်ပြောနေပါလားရေထဲထိဆင်းပြီးငါးဆောင်လေးတွေကိုဆဲပေးတာနင့်ကိုကျေးဇူးတင်ပါတယ်ဟာတင်ချာကတိတ်အေးမကြီးဘူးဒီရုပ်ဆောင်ဆောင်လေးတွေကအရေးကြီးတာဟာကောင်လေးကဘာမှပြန်မပြောပါနင့်အိမ်ကဝေးလားအနာကိုဆေးထည့်ရမယ်နှုတ်မဆိုရင်အနာရေးလိမ့်မယ်သူဘာမှပြန်မပြောပါကျောင်းစီအတက်လမ်းကြားလေးရောက်တော့ရေလွတ်သွားပြီဟိုဘက်ဝင်းထီယန်နဲ့ဒီဘက်ဝင်းထီယန်လူနှစ်ယောက်ရှင်းရှောက်နိုင်ရုံလေးသာကျဲပါသည်နေကျောင်းနေလားဆဆဆဆသူ့ကိုမေးမိသည်နေပါဖနတန်းလေပထမတန်းဒီကျောင်းပါလားအင်းပေါ်ပထမတန်းကလားခလားကဆရာမဒေါခင်ခင်မေရဲ့အတန်းဟင်ဟုတ်လားဒေါခင်ခင်မေကငါ့အမီလေတိပါအိုးကျမသူ့ကိုငုံကြည့်လိုက်သည်သူကကျမမျက်နှာသို့လုံးဝမကြည့်ပဲဘူးသီးခိုသာတင်းကျက်နေအောင်ပိုက်ထားပြီးအာယုံဆိုင်ကချီလန်းလန်းနေသည်ချောင်းလေးလမ်းကြတဲ့ကနေကြောင်းရှိရာကုန်းမြင့်တို့ရောက်အောင်အမြင့်ကြီးတက်ရသည်မို့မြေပြင်မှာလှေကားတပ်ဖွဲ့မြေကြီးအထစ်တွေပြုလုပ်ထားသည်မြေကြီးအထစ်တွေကိုမိုးရေကြောင့်ပြုတ်မကျအောင်တသားပြားရှိတစ်ခုချင်းကိုတောင်းလိုက်ထောင်ပြီးဘောင်ပြုတ်လောက်ကာကာထားသဖြင့်လှေကားတစ်တွေအတိုင်းတက်ရတာအဆင်ပြေပါသည်နေရင်ပဲမှလည်းဟိုနားမှာသူလက်ညှို့ညွတ်ပြရသည်ကြောင်းဤအရှိတ်ပန်းနာဖြစ်ပါသည်သူ့ကိုအခုမှပင်တည်တည်ကြကြအကဲခတ်ကြည့်မိသည်သူကအသားဖြူဖြူချောချောလေးပါဖောင်ဖောင်လေးကဖြစ်ညစ်ပြချင်စရာမျက်လုံးလေးကလည်းမဲမဲနဲ့နဲ့နှစ်ဖူးမှာအိုမဲလာပါလားဂျေးပင်နေရလားတခုခုပဲကျမတို့ကြောင်မှာခြံစည်းရိုးလည်းမရှိကြောင်တကားလည်းမရှိပါဘောလုံးကွင်းဖြစ်နေတော့ကြောင်ဝတ်အကျဲကြီးကိုဖြတ်ပြီးမှစာတင်ကန်းတွေစီရောက်ဤသူ့ကိုကြည့်နေတော့မှသူကဘောလုံးကွင်းကိုဖြတ်ပြီးကက်လျက်ရက်ွက်စီတို့ပြေးတော့သည်နေအိမ်ပြောပြီးဆေးထည့်လိုက်အောင်တော့သူဂယူးပြူမိဟန်မရှိပေမယ့်ကျမအတန်ကသူ့နောက်ကလိုက်ပါသွားသည်ခါရရက်တွေထမင်းစားကြောင်းစင်းရင်မိမိကချိုင်းကိုဆွဲပြီးဆရာဆရာမမြန်နာနေရတစောင်းတဲ့သူသွားနေတာမို့ကျမကထမင်းတူစားရန်ထိုနေရာသို့လိုက်သွားရုံပဲသို့တော့ဒီတနေ့တော့မိမိစာသင်ခန်းစီကျမသွားပါသည်ကောင်းလေးဤတွေးထွက်နေသောချိန်မှအကြောင်းမမေတိအောင်ပြောဖို့ပါကလေးတွေ80လောက်ရှိသည့်အထဲမှာခြေထောက်ထံရရနေသောကောင်လေးကိုမမေတတိထားမိဖို့မလွယ်ပါမမေအတန်းထဲသို့မရောက်မီပြီးကြောင်းငယ်ကထွက်လာသောမနက်ကကောင်လေးနှင့်ဆုံမိသည်သူ့ကိုကျမမှတ်မိတာကရှည်သွားကရှုံသွားလို့ကြီးကြီးကျယ်ကျယ်လေးမို့နောက်ပြီးထုံနဲ့ထုံနဲ့ဖြစ်နေလို့သူ့ချေမမှာသွေးတွေစွန့်ထင်းနေတယ်ကြည့်စမ်းနင်းစေးလည်းမထည့်ရသေးဘူးအင်ကြီးလည်းမလဲရသေးဘူးယေရှုကြီးနဲ့ညစ်မင်းဆိုဘူးလားသူကကျမရှိမှရှောင်ထွက်သည်ကျမသူ့ကိုအလွတ်မပေးပါသူ့လက်မောင်းကိုလှမ်းဆွဲလိုက်သည်ဟင်
အင်ကြီးဘွားကြီးအောက်ကလမောင်းသူသေးလေးကလမောင်းလေးကပိတ်လိုက်တာနေုံသူအတင်းရုံထွက်သည်ကျမသူ့ကိုအတင်းဆွဲခေါ်ပြီးမိမိစပွဲစီခေါ်လာခဲ့တော့သူရက်ကန်ရက်ကန်ဖြင့်ပါလာပါသည်တမီးပါလေအမေကကျမအတင်းဆွဲဆုပ်ထားသောကောက်လေးကိုမျက်မှောင်ကြုံကြည့်သည်မိမိသူ့ချီမမှာညောင်းဆူထားတယ်တမီးစာအုပ်ကိုမနှက်တုံးကရေထဲကနေသူ့ဆဲပေးတာပြစံကျမကောက်လေးကိုမမေ့ရှိသူတွန်းပို့လိုက်သည်အိုးဟုတ်ပါရောလာလာမောင်တက်ဝေးဆေးထည့်ရအောင်မိမိကကောက်လေးကိုလက်ဆွဲပြီးအခန်းထဲကနေထွက်သည်မောင်တက်ဝေးတဲ့ကျမနာမည်နဲ့နောက်ဆုံးတစ်လုံးတူသည်ကျမနာမည်ကအင်ဂျင်ဝေးကိုအင်ဂျင်ဝေးမောင်တက်ဝေးကျမဆွဲနေတော့ကျမဆွဲတော့ကရုံးထွက်တော့လဲမိမိကြတော့မယုံရဲပဲကုတ်ကုတ်လေးပါသွားသည့်ကောက်လေးကိုကျမနောက်ကနေကြည့်နေရင်ခက်ခော်ခွာမှလိုက်သွားသည်မိမိကတစောင်းတည်းထိခေါ်သွားပြီးကာယနိပြစီယာဥကျော်ဝင်းမောင်၏အကူအညီဖြင့်ကောက်လေးအနာကိုဖန်ဆီးကဆေးထည့်ပေး၏သွေးရည်ကိုမြင်တော့ကျမမူဝေဖြစ်လာသည်ကောက်လေးကမအော်ပေနှကန်းကိုတင်းနေအောင်ဆေးပိတ်ထားသည်ထုံပပလေးပါလားတော်သေးတယ်ညောင်ကအသားနဲ့ကြံမနေခဲ့လို့ကျမအားမိမိကမျက်နှာတီမျက်နှာတာဖြင့်လှမ်းကြည့်ရင်မှတ်ချက်ချတော့ကျမပြောင်းရွေ့သာနေပါသည်နာလားကွာဆရာကမိတော့ကောက်လေးကမျက်ရည်ရည်ဝဲသည့်မျက်လုံးများကိုမျက်လွှာချပစ်ခါဆက်ခနဲခေါင်းရမ်းသည်မနာသူကလည်းမျက်ရည်တော့ကျလေသည်ကြည့်စမ်းမအောင်မျက်တောင်ကော့လေးတွေမှာတွဲခုပြီးမှကျလာသောမျက်ရည်လေးတွေတနာစရာအယုတ်လေးတယုတ်လိုပဲတကယ်ကလေးလေးပဲကျမထက်ခုနှစ်တန်းတောင်ငယ်သည့်ကလေးလေးပစ္စည်းကွေးလေးသူ့မှန်တင်းပြီးအန်ကျိတ်ထားပုံကချစ်စရာကျမသည်စာရေးခြင်းနဲ့စာဖတ်ခြင်းကိုမျက်နှိုးတက်ပြီးဖြစ်တော့သုံးနှစ်လေးတဲ့အရွယ်ကလေးကတရင်စာစောင်းထုတ်ဝေခဲ့သည်ကျမ၏တရင်စာကတခါရင်းလျင်တစောင်းနေဖြစ်ပါသည်မိမိပေးသောတရင်စာအရွယ်ကတ်ထုပြပေါ်တွင်ဖြတ်ညက်ကတ်သောတမျက်နာထဲသာရှိသည့်တရင်စာဖြစ်သည်ကျမ၏တရင်စာကိုကျောင်းကြီးကအတန်းပေါ်တွင်နေကျူရှင်ကတငယ်ချင်းတွေဝိုင်းဖတ်တတ်ပါသည်တရင်စာဟုခေါ်တော့လဲနေ့စဉ်တရင်စာမဟုတ်ပါရေးခြင်းသည့်နေ့တွင်တရင်စာရေးပြီးမရေးချင်သည့်နေ့တွင်မရေးပါကျမတရင်စာတွင်ကျမတငယ်ချင်းများ၏မိသားစုအကြောင်းသူတို့အိမ်ကြီးအကြောင်းပါလေးရှိပါသည်ကောင်းလေး၏အိမ်အကြောင်းကျမသိချင်ပါသည်ကောင်းလေး၏အိမ်သည်ကျောင်းသားမှဆိုပေမဲ့အဲ့ဒီရွက်ကွက်ထဲမှနေသောကျမတငယ်ချင်းအိမ်လိုတည်တက်ကြမ်းနာသောတက်ကဲမို့ထေရန်ကအိမ်မျိုးမဟုတ်ပါမလားကျမတို့အိမ်ကမချမ်းသာပါသို့သောဖေဖေ၏ရင်းနှီးရုံးမရသည့်လာစာမမေလာစာနဲ့ဖဖွားဤအိမ်ဆိုင်လေးကဝင်ဝင်နဲ့ပေါင်လိုက်တော့ခြံဝန်းကျကျနဲ့လှလှပပအိမ်လေးမှာနေရပြီထမင်းလဲကောင်းကောင်းစားရလေသည်ကောင်းလေးဤလက်မောင်းပွင့်ပင်လေးကိုတည်သွားပြီနော်နောက်ရက်တွင်၌ကျမထမင်းစားကောင်းသည့်အချိန်မှာကောင်းလေးဘာဟင်းနဲ့စားနေမှာပါလေဟုသတိရသွားတတ်၏မမေအတန်းမှာအဖြစ်တင်သောကောင်းလေးတို့ပထမတန်းကာကြီးကိုနေ့လယ်ထမင်းစားချိန်ကျောင်းဆင်းချိန်တိုင်းမမေကိုခေါ်ဖို့ကျမရောက်သည်အတန်းတွေကပြေထွက်သွားတော့ကျောင်းသားလေးတွေထဲမှာကောက်လေးကိုတတိတရရှာမိ၏သူ့ရုပ်လေးကချစ်စရာကောဘတ်ရုပ်လေးလိုပဲကျမမှညီမလေးတို့မောင်လေးတို့ရှိရင်တိတ်ကောင်းပါဟုခဏခဏတွေးမိဘူး၏သူသာကျမမောင်လေးဖြစ်ရင်သူ့ပါမှာပေးချန်နေသည့်ဂျီးတွေကိုအတင်းမျက်နှာတပိသူ့ကောင်းကိုခေါင်းရှို့ရည်ဘူးဖြင့်ရှော့ပေးလိုက်မှာပဲဖြောက်စင်းသည့်စပင်ပြော့ပြော့လေးတွေမှုလာအောင်ပေါ့ပြီးတော့မီးဘူးတိုက်ထားလို့မွေးနေသည့်တန်ပြတ်သည့်အင်ကြီးပေါင်းမိလေးတွေဝှေ့ပေးလိုက်ပြီ။ဒါဆိုဘလောက်တောင်ချစ်စရာကောင်းလိုက်မလဲကွယ်။တခါကအလိုစားကောင်းသောစားလက်စားထမင်းကိုကုံအောင်ဆက်မစားနိုင်တော့ပေ။သူ့အကြောင်းစဉ်းစားရင်ထမင်းညစ်သွားသလိုခံစားရတာကြောင့်ဖြစ်သည်။ဖွားဖွားကဒီကောင်မလေးထမင်းကိုစားလက်စားကြီးထားပြစ်ပြန်ပြီဟုဆိုသည်။မမေကတော့ကျမကိုခက်တီတီကြည့်ပြီးထမင်းကိုမကုံနိုင်အောင်မထည့်ရဘူးလို့မမေပြောထားတယ်လေဟုမဆူသလိုဆူသလိုပြောပြီးဒါဖြင့်စက်သားဘက်တော့ကုံအောင်စားလိုက်ဟုပြောပြန်သည်ကျမသိကြိုက်သောစက်သားဘက်ကိုပင်မစားချင်တော့ပေဒီအတိုင်းထားပြီးလက်စေးလိုက်တော့ဖွားဖွားကနှမျောတတ်သူမို့ကျမဤထမင်းလက်ဆကိုလှမ်းယူပြီးဆက်စားလေသည်စားရင်လည်းထုံဆက်အတိုင်းဆူ၏ဒီထမင်းဒီဟင်းမျိုးကိုမစားနိုင်တဲ့ဆင်းရဲသားကလေးတွေပတ်ဝန်းကျင်မှာအများကြီးငါမီးကအဲ့လိုပြစ်စလက်ခတ်လုပ်တာဖွားဖွားမကြိုက်ဘူးထမင်းဆိုတာတန်မှုကြီးကကြီးနေဟုဆူသည်ကောင်းလေးသည်စီးရဲမှာပဲဟုကျမတွေးကြည့်သည်ကြောင်စိပေါင်းမိတွေကဟောင်းနှံလို့
အင်ဂျီကလည်းပေါ်ပလင်စားအဖြူခတ်ဝါဝါနဲ့တထွန်စားအဟောင်းလေးသူ့အင်ဂျီဖြူတွေကဝါချင်းချင်းဖြစ်နေပြီရေစားကပါပြီးဟိုဘက်ထိတော့ဖောက်ထွင်းမြင်နေရပြီအင်းသူ့ကိုအင်ဂျီဖြူတစ်သစ်လေးနဲ့ပစိုးစိလေးလက်ဆောင်ပေးခြင်းမယိထိုစိတ်ကူးမျိုးကိုတရင်စားတဲ့ထက်မြေးတယ်မှန်းကျမသိပါသည်ဒါကကိုရီးကိုတာစိတ်ကူးလေးထိုစိတ်ကူးမျိုးကိုမှတ်တမ်းစာအုပ်တွင်သာရေးရမှာကျမကသာတရင်စာအုပ်ခေါ်တော့လေမိမိကဒါ sketchbook လို့ခေါ်တယ်ဟုပြောသည်နိုင်ငံခြားစာအုပ်တွေထဲမှာတွေ့ရတော့ကျမလိုဖြည့်ညက်ကန့်စာအုပ်မျိုး၏ပုံတွေကိုမိမိကကျမကိုပြပါသည်ရောင်စုံတက်ပုံတွေနဲ့ရောင်စုံမင်းတွေဖြင့်လေးရီလှလှရေးထားသောစာမျက်နှာတွေကိုကျမအားကျသွားခဲ့၏ကျမ၏စာအုပ်မှာတဖြည်းဖြည်းနှင့်ပိုလာလာသည်ဟုမိမိကချီးကျူးပါသည်ကျမရှစ်တန်းနှင့်နေလေပိုင်းမှာရေးသည့်တရင်စာမိမိအခုတော့ sketchbook သည်အထူးကြဆုံးစာရွက်တွေဖြစ်ခဲ့သည်။ဘာဖြစ်လို့လဲဆိုတော့ဩဂုတ်လ6ရက်မှစပြီးကျမ၏ဘဝဝင်ကျင်သည်ပြောင်းလဲတော့သောကြောင့်ဖြစ်သည်။ထိုနေ့ကစနေနေ့ဖြစ်တော့လဲဘွားရင်းမို့ကျောင်းတွေမပိတ်ပါ။ကျောင်းတက်ခါစားတစောင်းထဲမှာဖျားရှိခိုးအပြီးကျောင်းဝင်းထဲသို့အပြင်ကလူတွေအပြေးအလွှားရောက်လာကြသည်။ဘာဖြစ်တာလဲ။ကျမတို့မြို့မှာကစိတ်ပူစရာအဖြစ်တွေကများသည်။ဟိုအထက်စီကမိုးရေရွာချလို့ချောင်းရည်တွေရှန်လာလျင်မျိုးထဲမှာရေလွမ်းမှုတက်တယ်။အဆိုးဆုံးကချောင်းတိမ်ဒီချောင်းတွေထဲမှာရေရှမ်းလေကြောက်စရာကောင်းသည်။ထိုအခါမျိုးတွေလည်းမိဘတွေကတောင်းသမီးချောင်းပြန့်ကိုစိတ်ပူရလေသည်။တပုံတွေဝင်စည်းလာတယ်။ကျမတို့အတန်းတွေကတိုးအောင်နိုင်ကအတန်ကျကျဖြင့်တရင်ထုကိုပြောသည်။တပုံဆိုတော့ကျမပူစိတ်ဝင်စားသွားသည်။တပုံဆိုတာကဓမြထက်ပင်ကြီးကျယ်သွားပြီကိုဓမြကလူသုံးလေးယောက်လောက်ပဲရှိမှာ။တပုံတွေကအုပ်စုလိုက်ချကြမှာ။ကျမသည်ကြည်ဖို့သမျှရုပ်ရှင်တွေထဲမှာတပုံတွေနဲ့စစ်တီတော်တွေတိုက်ခိုက်တိုးခုတ်ကြတာကိုပြန်မြင်အောင်ကစိတ်လှုပ်ရှားမှုကြောင့်လက်ဖျားချေပြားအလျက်စာတင်ကန်းစီရှောက်လာနေတော့ခြေလမ်းတွေပင်ကတုံရင်ဖြစ်နေ၏နေ့လယ်မှာအချိန်မတိုင်မဲဆော်ပြီးကျောင်းဆင်းပေးလိုက်တော့မှတရေအမှန်ကိုသိရသည်အမတ်တဲ့အထက်တန်းကျောင်းတွင်ကျောင်းသားတွေကဆန္ဒပြတာဆိုပါလားအမတ်တကျောင်းဆိုတော့ကျမချက်ချင်းပင်ခေါင်းရင်းအိမ်ကအကိုကိုယ်စော်လက်ကိုတွားတရီရလိုက်သည်ကိုလက်ကြောင်းတက်နေတဲ့ကြောင့်ပေါ့ကျမသည်ဆန္ဒပြသည်ဟူသောစကားလုံးဤအတိတ်ဘယ်ကိုကောင်းကောင်းသိပါသည်ကျမတို့တမိုင်းတင်ကန်းစာတွင်ရေနံမြေတပိတ်တို့တောင်သူလက်သမားအရေတော်ဘုံတို့အပြင်ကြောင်းသားတပိတ်လည်းပါသည်သို့တော့အဲ့ဓာတွေကနေချက်အင်္ဂလိပ်အစိုးရကိုမကျင်တတ်လို့ဆန္ဒပြတာမဟုတ်လားအခုဘာကိုမကျင်တတ်တာလဲကျမနားမလဲပါနားမလဲတော့ကျမဆက်ဆုချင်းစိတ်တွေပေါ်လာပါသည်တက္ကသိုလ်ဘုံ၌ဤကဘာကုံကျဲသွေးဝယ်ဝိတုစာအုပ်တွင်ရေနံမြေသမိအကြောင်းဖတ်ရသည်တက္ခိုင်ဤဖေဖေမှာတပိတ်တတအဖြစ်ထောင်ကျသွားလေသည်တပိတ်ခွဲသည့်ဆိုသောစကားကိုပထမတော့ကျမကဘုံကြီးတပိတ်ကိုခွဲတာဟုအောက်မေ့နေခဲ့သည်နမတ်တုတ်တွင်နဲ့ရိုက်မြင်းနဲ့တိုက်တနတ်တွေဖြင့်ပြစ်ပြီးတပိတ်မောက်တဲ့လူတွေကိုလူစုခွဲရတယ်ကျမတို့အိမ်ကောင်းရင်ကအကိုကြီးကိုစော်လက်သည်အမတ်တဲ့အထက်တန်းကျောင်းမှာစရန်တက်နေသူဖြစ်သည်ကျမအိမ်ပြန်ရောက်တော့သူတို့ခြံဝန်းထဲတွင်ထိုကိုကိုမြင်ရမလားဆိုတနေ့လုံးချောင်းနေရသည်ညနေရောက်တော့သူတို့အိမ်ရှိရေပုံပိုင်းမှာရှိလာပြီသူပါလီချိုင်းဖြင့်ရေဆွဲယူနေသည်ကိုမြင်ရသည်အခုလက်ကိုလည်းကျမသူတို့ခြံစီဦးနာကတ်သွားလိုက်သည်သူလှည့်ကြည့်ပြီးကျမကိုမြင်တော့ပြုံးပြသည်အခုဒီနေ့ကြောင်းသွားလာရင်သွားတာဘောဟာအခုတို့ကြောင်းမှာဆန္ဒပြလို့ဆိုအေးဘသူမကျင်းတယ်လို့ဆန္ဒပြရလဲရင်အစိုးရကိုအစိုးရကကောင်းမမကောင်းပဲဟင်လူတွေကိုစင်ရအောင်လုပ်တယ်သူတို့ချီပဲချမ်းသာတယ်ငါတို့ကအာနာရှင်စနစ်အောက်မှာနေရတာအာနာရှင်ဆိုတာရောသိရလားအင်ဂျင်အင်းသိတယ်အာနာရှင်ဟစ်တလာကိုသိတယ်အာနာရှင်အစိုးရဆိုတာသူတို့ပဲချမ်းသာပြီးပြည်သူတွေကိုငတ်အောင်လုပ်တာဟုတ်လားအခုလက်တော့ဆန္ဒပြတော့ရဲကမဖမ်းဘူးလားမဖမ်းပါဘူးအခုမနေ့ကဘလို့ဆန္ဒပြကြလဲရင်သူကမပြောဘူးလို့လို့နဲ့ကျမကိုအဆအဆုံးပြောပြပါသည်ထိုကြောင့်ကိုရန်ကုန်တက္ကသိုလ်ကအကြောင်းသားတွေရောက်လာတယ်အဲ့ဒီအချိန်မှာတို့ကစာတောင်းတင်နေပြီသူတို့ကလူစုလူဝေးနဲ့ကျောင်းဝင်းထဲမှာလာအောင်ကြတာပထမတော့ငါတို့မကြောက်ဘူးသွားပြီးပေါင်းရမယ်လို့လည်းမသိဘူးနောက်တော့ကျောင်းဆင်းခေါလုံးတန်းကြားရတယ်ငါတို့အံ့ဩသွားတာပေါ့အခုမှကျောင်းတကြားဘာဖြစ်လို့ကျောင်းဆင်းတာလဲပေါ့ငါတို့အားလုံးလွဲအိတ်ကိုကောက်ဆွဲပြီးအတန်းပြင်ပြေးထွက်ကြတာပေါ့ဆရာမလည်းငါတို့ကိုတားချင်မရလိုက်ဘူးငါတို့လိုပဲတခြားတန်းတွေကဆယ်တန်းကျောင်းသားတွေကိုယ်တန်းကျောင်းသားတွေထွက်ပြီးအဲ့ဒီလူတွေစီတောက်ပေါက်လာသူတို့ကဒုကိုလိုက်အောင်ဖို့တိုင်ပြီးတော့
ngaru le lai ora bo phari ole yin tapari anashin sne phyo cha yi do yi chang da tamakha phwe si yi do yi democracy ya shi yi do yi a ye ro bon aung ya mi obi tan si bi lan shao ja da o tat ti khong lai da no democracy so ra ba le democracy so ra ni yo a ra ga a she ji pyo ya ma in ji phe phe ko me ji ba la tu pyo pya lai me phe phe ko jama tei pu pu ga ga ma ni ga ba ပြောရမည်ဆိုလျှင်ကိုလက်လောက်တောင်ဖေဖေကိုစကားမပြောရဲပါ။နောက်ပြီးအခုတလောဖေဖေသည်အိမ်မှာမကပ်ပါ။ကျွန်တော်ရောအကူရုံးနဲ့အတူလိုက်လို့ရလာရင်ဘာ?သူကအတန်ကြကြနဲ့အော်လိုက်တော့မှကျွန်မပြောလိုက်သည့်စကားရဲ့အတိတ်ပဲကိုပြန်တွေးမိသွားသည်။နေတော့ငဲပါသေးတယ်။ကိုစော်လက်သည်ချက်ချင်းပဲအသက်ကြီးပြီးရင်းချက်သွားသလိုတီတီကြီး။ထို့နောက်သူကချန်စီယိုတန်စကားကွက်ကြီးကျမှလက်ထုပ်ကကျွန်မစပင်ကိုဖွာလိုက်သည်။ตัวกูอ่ะกูซาเว่ผ่านเนี่ยโหทูเฉยมาซะปีจม่าโฮบะเองก็ฉะตะกาอภิอภิอะตันโกนาสุนเนก็ฉะตะกาพ่นตันจาเลยเพดิ้งป้องมาอภิทวาจิมิรอดิอะกูละฉะตะกาพ่นบีถั่วทวาจิงดิเฉิงดิถั่วทวาดิเฉิงดิญะนี่4นาทีคว้ยบีกาซาผิดดิแห่มองละเบ้ทวาอูมาโดรอจีดอเซิงก็ตุตากูลั่นเมดิลั่นไถ่ติเมฉะชิงเปลี่ยนละมาจม่าติดิกูละฉะชิงเปลี่ยนละมาบ่โหทูนาวจม่าကိုလက်ကိုရောဆန္ဒပြသည့်ကိစ္စကိုရောမေ့သွား၏မေမေဖတ်ခိုင်းပြီးကျမဖတ်လို့မပြီးသေးသည့်ဝေတန်တရားဇတော်ကြီးစာအုပ်ကိုဆက်ဖတ်ဖို့ကြိုးစားနေသည်သို့တော့ကိုလက်ပြောသည့်ဆန္ဒပြသည့်ကိစ္စကိုပဲစိတ်ကရောက်နေခဲ့၏စာအုပ်ထဲမှာမဒီဒေဝီကိုလက်တွေကကျောင်းတင်ငန်းသို့မပြန်ဖြစ်သေးအောင်တော်ရတလိဆန်တွေအယောင်ဆောင်လျက်တားဆီးသည့်အခန်းဖတ်နေချိန်မှာပင်ကျဲလောင်သောပေါက်ကန်းသွဲများကိုကြားရသည်ပြောင်းဖောက်သလိုအတန်မျိုးတို့တော့တအားကြဲလောင်တာပဲကျမလက်သွားသည်အဖွားကအမေကိုခင်ခင်မေညီသမီးရောဟုလှမ်းအောင်မိသည်ဒီမှာအမေမိဖို့ထဲမှာငါတနတ်တန်နေကြတယ်ညီသမီးကိုဘယ်မှမသွားစေနဲ့တနတ်တန်ဆိုသောစကားကြောင့်ကျမရင်ထဲဒိန်းကနေတုံသွားသည်ကျမတုံတုံရင်နဲ့မိဖို့ခန်းထဲကအဖွားရှိရာအရှိအဲကန်းတို့အပြေးပြန်ဝင်လာမိသည်မေမေကလည်းလက်နီးစုပ်ကိုလက်ကကင်လျက်သာကျမနဲ့အတူအဖွားထံသို့လိုက်လာသည်။တနတ်တန်ဟုတ်လားမေ?တေချာရဲ့လား။ညီနဲ့အေးငါကရောင်စုံသဘုံလေးကြားထဲမှာအသက်ရှင်လာတာငါသိတာပေါ့။အဲ့ဒါတနတ်တန်။ကျမတို့၃ယောက်ဘာလို့ရမှန်းမသိ၊ဘယ်ကိုမေးရမှန်းမသိဖြစ်နေချင်းတွင်အိမ်ရှိလမ်းပေါ်မှာလူတချို့မောကြီးပန်းကြီးပြေးလွှားလာကြသည်။ပြစ်ကုန်ပြီပြစ်ကုန်မှုဟုလည်းအော်သွားသည်။အဖွားကမေမေအားလှမ်းကြည့်သည်။ငါမပြောဘူးလားဆိုတော့မျက်နှာထားဖြစ်မှာပေါ့။ပြစ်ကုန်ပြီဆိုတော့တနတ်နေ့ဖြစ်တာပေါ့။လူတွေကိုပြစ်တာလားကျမအကူလက်ကိုစိတ်ပူသွားသည်တနတ်တွင်နဲ့တော့ပြစ်နေပြီဆိုပါလားကိုလက်ကြီးတည်သွားရင်တော့ဒုက္ခပဲဖျားဖျားကိုလက်မတည်ပါစေနဲ့မောင်မြင့်ကဘယ်သွားလဲဒီတငယ်ကလည်းအိမ်ကိုမကပ်ဘူးလူအုပ်ထဲပါသွားရင်အပြစ်ခံရအောင်မေဖဖွားပြောမှအင်းဟုတ်ပါဖဖေလည်းအိမ်မှာမရှိဘူးဟုတတိယပြီဖဖေအတွက်လည်းစိတ်ပူသွားသည်အဖွားကလမ်းမှာဖြတ်သွေးသွားတော့လူတယောက်ကိုလှမ်းအောင်မေသည်ဟဲ့ဘယ်မှာပြစ်တာလဲဟဲ့ကလေးကိုတမောင်သားလေးမဟုတ်လားဘယ်မှာဖြစ်တာလဲလေရွှေဘုံသားမာတယ်ထိုလူကပျော့ပျော့ပြည့်ပြည့်စစ်ပြေးသွားလေသည်ည9နာရီပတ်ဝန်းကျင်လောက်တွင်ဆန္ဒပြသူတွေကမြို့မရဲစခန်းကိုမင်းနေရှို့ကြလေသည်ကျမတို့အိမ်နဲ့မြို့မရဲစခန်းကနီးနီးလေးမို့စွစွပူပူအဟစ်တန်တွေကိုကျမတို့အိမ်ကပင်ကြားရ၏ထိုအချိန်မှာပင်ဖေဖေတုတ်ကြီးတုတ်ပြဖြင့်အိမ်ပြန်ရောက်လာသည်မေမေကဖေဖေအားခက်တိုးတိုးချိတ်ပြီးစူပူသည်ငါဘာမှမဖြစ်ပါဘူးဟုဖဖေကပြုံးလှည့်ပြော၏1988ခုနှစ်အရေးအခင်းကိုသူများမျိုးထက်နှစ်ရက်စော်ပြီးလှူရှာခဲ့သောရေနံချောင်းမျိုးတွင်ထိုနေ့ဩဂုတ်လ6ရက်မှာပင်လူနှုတ်ဦးတည်သွားသည်ဟုသတင်းကြားရသည်တည်ဆုံးသူသည်ကျမဆိုရင်တလို့ကိုလာတော့မဟုတ်ခဲ့ပေကျမ၈တန်းအရွယ်အထိအခုလောက်ထူးသည့်သတင်းကိုတခါမှမကြုံခဲ့ဘူးတော့ညကျရင်ကျမရေကောင်းကောင်းနဲ့သတင်းစာထဲမှာအဆုံထည့်ရပါသည်ကောင်းစီတွေကလည်းတိတ်ကိုစိတ်ဝင်စရာစရာကောင်းပါတယ်။ရင်းနှံကြောင်းမျိုးအမတ်တဲ့အစိုးရထက်တန်းကြောင်းတွင်ចောင်းသားများဆန္ဒပြခြင်း၊မြို့မရဲစခန်းမီးရှို့ခြင်း၊မြို့မရဲစခန်းကိုမီးရှို့ခြင်း၊ဆန္ဒပြလူစုအားရဲသားများကတနက်ဖြစ်ဖြစ်ခတ်ရာလူနှအုပ်သိမ်းဆုံးခြင်း။တွေ့လား။ကျမ၏သတင်းစာတွင်အရင်ကចောင်းအကြောင်း၊ခွေယူအကြောင်း၊ဈေးအကြောင်းတွေရင်းနေရာကအခုအခါအရေးအခင်းအကြောင်းကစုံလင်နေတော့သည်သို့သောကျမစူးစမ်းပန်းလာရသည့်သတင်းစာကိုနောက်နေ့တွင်တငယ်ချင်းတွေမဖတ်လိုက်ရပါအเจ้าမှာကျမတို့เจ้าတွေ
ออกงานแล้วคนนี้นี่ก็ทราบว่าเสียอาการทำชีไปเล่าด่าจังพี่ดีแสดงมาล่าสันชาวยานี่ก็จะมาไปเอามาไม่ได้จะมาอีแต่เดินสายสายจีมาในส่วนนี้จะกว่ามาทายาลาเอาจะมาอัดแวะทุกชาตินี้พี่รู้ปะทุนี้นั่นก็พ่อพ่อกามุโลเสียงตัวพี่ดีทุกเชิงก็สูบุโลชามุเรศีนี่ดีต่อเลยพี่ดูรู้ก็ตัวต่อละลาพี่นี่ด่าจานี่บีจะมาพ่อพ่อเนี่ยดูอพอลัยต่อยาดีเสียงก็ เสียชีวิตก็ส่งใจยากกว่าแล้วไม่รู้แล้วมาแล้วบ่มาโม่แล้วเลยจังกันพี่อาชีมาพี่ตัวยาดีไอ้ที่มาทุ่งเส้นตรงนี้ก็จะกูจะมามีอะไรวะเบ้จังกันพี่อาชีด้วยตะโคหูสุดสวยขยันดูจะอู้อาแล้วพี่จูดูค่ะพี่อาชีอยู่แต่ไหนมาด้วยชีวิตในบุรีรัมย์ก็จะมามีอะไรค่ะชีเนี่ยมาหน้าเจริญต้องลงตัวมีดีตะโคก็รู้เรื่องวันจีจัดดีตะโคก็ว่ากันว่าอี ผู้บินลาดอนนั้นเสนาอีนี่จะเอาด้วยช่วยดีจ้ากันยันน่าเอาชาเลียดูเท่านี้ดีอนามาไว้เอาจีนี่จ้าตัวลูเรโกด้วยดีพ่อพ่อก็เสียมาตั้งแต่ลงโลกเขาหน้าปูมูลาบิฮูพี่ดีจะมาเรื่องนี้เอาโลทอมยังกูมาเนี่ยน่ารู้บีเสียงสีโตเสียชอบกูลูโอโกจะเกี่ยวกับดีทว่าใช่มาลูโอเทมาตัวเว็บบีทว่าดีคลีเดียกูมีดีจะมาเราจีอาราเช่นตรงนี้ที่เอริมีกู คลีลีก้าพับพี่ลงมาเว้นชีด่าเลยตุ่มมาอพาร์ตเมนต์มาบ้าวะตุ่มเดียวเทพี่ดีตุ่มก็ลงมาจะมามีเดียกันรอคลีลีก้าจ้าดีแต่ยังกูเนี่ยพี่อตาพี่พี่จะมีพี่พี่สิ่งก้านับผู้บ่าวเวจันเนี่ยพี่เนี่ยลงนั่นเนี่ยเจ้าด้าเนี่ยเจ้าทุกทุกชั่วๆนักแข่งป้าบ้าโอ้ที่เกาหลีกูจะมาตีด่าบ่ไม่มีจะไปเล่นเขาละมาตั้งเวดีแต่ยังกูเนี่ยกู แต่เจ้ากุญเชลูเอชีลาจีพีอาสับปีจวดชาดีแต่ยังกุญขับไปกูสลวยตายเลยแล้วก็วิจุมาเลยแต่ยังกุญหนึ่งกูกุญลุมโยอาจจะสลวยมาที่ที่มีนาเบนีพามิโจอันยูกว่าเจเจฮ่าฮ่าลูกจีเนก้าตัวเวทชาลาดีมาตัวเวกูจะมามีลายรออันออตอบีสวยตัววัดดีตัวบาบิโลที่ลูกเชิงกาลามิโยมาอพยพยังมีอะไรรู้ให้กังลี เสียงนั้นก็ลูดันเน่ชอบนี่แต่เพียงจะมาแต่งกูตัวมาจ้าวะจ้าเลยตัวกูขอดีหูตีมามหูแต่เว้ยจะเจออะไรจอมาแรงจีดีจะมาเนี่ยพ่อว่ากูมีตัวรอตัวอนาตัวยาวลายดีเกาหลีนี่พาลูกนี่อะไรจีนี่ละพาวจีอะไรตะโคเร่ตัวแต่งก็ขัดจีจีเว้ยเป็นสาวสาวจีกูจะมาไม่ใจเลยด่ะเนี่ยเดียวเท่าละเพื่อเมริโออากูชิญอยู่บาร์เร่จะมารู้อันนี้มาลูดจะชอบพี่ตัวดีอะค่ะ อันนี้เอาซะกูนับผู้มาสีทาดูในยาวไปตัวรุ่มยันทารีก็เจนเจมามาเซ็งชงนี่ตัวเว้ยพ่อว่าตัวก็ไม่มีที่ไปเลยเลยเฮ้เฮาล่ะคลีก้าพับพิลล์แล้วหมดชั่วลาละเลยแค่จีก้าก้าวนำเขาบุเป็นมาเลงงานนี้เองอ่ะพ่อมาตัวก็เล็บจางอีน่าพัฒนาตัวเล็บเป็นยาเลียพี่ดีพ่อว่าตัวเองก็เอ็นจิโน่จังนามาเปลี่ยนเปลี่ยนลุเลยอเมริกาบ้าอุล่ะอเมริกาชิบูบีอา เพื่อตัวเลยเอาไว้จีมาถ้าสู้ขนาดไรแค่โอ้ปีมาเนี่ยเองงานรู้ไรพูดไหมอะคูพ่อพ่อก็เสียงพี่อ่ะมั้งล่ะไรแค่บ่ฮู้อะกูเชื่ออยู่ไปเกาหลีก็จะมาเรื่องเนี่ยดูมาไล่เชงพ่อพ่อก็เลยเกาหลีเงี้ยลีเดียวเท่ากูแล้วมาทำไมพี่แค่เจ้เพื่อมาเลยกูเชื่ออยู่สุดยอดจะมาเรื่องเนี่ยสวยมือดอดีอะกูเวลามาที่หูจะมาดูดีกูเชื่ออยู่ดี ก็ส่งของจังไปก็เชื่อว่ามันดีตัวเองก็นัวมือดีนัวนู่นลุลีจะมากูเชื่ออยู่รู้เองกูตัวบีเวนิจ้าพี่ดีจะมาตัวกูจะมารู้เนี่ยจูขอลาเกดีเสียงยาวจ่อลูน่าลิงยาวทายสั่งนี่จ้าดีตัวพับพี่ลูเอ้ยลูจะดูทาร์เลยตัวก็มาติมน้ำเลยจ้าไม่อีพับพี่ลูเลยสุรอตัวก็ตะโกนมาลูบอกจะมาพี่กูจะมากูรันเลยไม่ใจบ้าทำไปไม่พับลูพี่ยามาเลยไม่ตีบ้า ไอ้ตัวกูบาลูมาเลยท่องชามาละดีอยู่เลยจันโอ้ก็ชิ้นอยู่กูตัวเช้าไหมไม่ใช่เนี่ยตัวก็นิ่งละชาเลยไหมเฮาเลยงั้นเราเนี่ยเอ็มยังพูดไปไหมฮับยาตัวก็สกัดจานเนี่ยดีขึ้นมาแต่เนี่ยมันยังบีไทยเนี่ยละเส้นยี่เนี่ยบ่มาไว้เสียงไอ้ท่านสาวยาลาพี่น้องจะมาก็แต่เรื่องสารอยู่บีพอดีเสียงไอ้มาเพื่อไปอยู่แล้วตัวดิโมกราซีโร่ ชิลีลงดูทางโน้นแต่เรื่องสามยูรีไม่ใช่เว้ยชอบพี่แต่เรื่องสามพันนี่ฮะข้าก็แค่นี้มาแค่บ่าวนี่ประมาณส่วนสลงบางบีพัฒนาไปเลย
都只要拉着照顾谁进家内部压抑怎么来都不生意要没有钱的片啊打你来的哎你哦婆婆过是要问三大婆一来没有看都过一边不被路下来为他妈妈好一边穿进人一个亲友下追寻追马包婆婆看那里呢都一边不来没我屁股的米别妈妈到呢屁把的婆婆也都应该长老板妈为你你以为他们眼睛吃钱别了呢好给婆婆刘叔叔叔对应回门进来了好给婆婆都个手跟跟龙的这片都不一定是靠给他的特别是看谁的来吧张伟那都陪着妈妈到那户陪陪你们每个妈他到家这妈的谁要快这些人嘛而且这家子都小弟两个学比靠哪个的都个谁个这妈个哪个都应该这妈妈妈的陪我这妈如你要够清楚的一些都叫哪位今年嘛蓝的路多大哟得得静静的皮衣恰得刚洗到米的脸表表文姐的苦的都笑多的阿妈怕那么死要哦这妈如碰一家问的都笑你吧哟啦这妈怕那个车卡米边宝妈别查给来比这不拉片笑的都个照个那一卡这妈怕那个我搞的阿妈怕那个阿高的提台没查给那的后边呢这妈怕那个片好你不阿你要你不拉你了吧地方叫做这么要不地库拆迁地的婆婆让你家长娃走定案各天定案各宅送出来地江湖为婆婆有钱的学习的碰一张撇的长的切了些的大张的撇的奥特的阿嘎嘛吧大龙机率大西比奥克米基的这连品路为表内的将来龙机苗家人你来你给我哪里也得大哥别神经苗查查的张伯都在地里家的金马拉巴比尼亚的边界对个草木卡七个娃瑞一段一碰一张片里面的个那个一尼亚亚片七两两尼亚的那比沾面膜煮粥摊下来亚的不太露不皮高手的地里不太尼的碰到几个这么个冷静的比例毛得为这么个陪靠拉拉来户一日前提这么难不来克里马卡陪阿里特别人张阿爸六个人皮皮米吧碰见面了，俺们好呼呼，特地亚大的，牛马长毛也干吧？哎，不都得米嘞？小马找开没得米吧？哦，找家有米包。好看，好看了我表演舞，爹妈偏了表演嘞。怎么被妈妈带眼里头？忙得回家，怎么不是亚老的？怎么都不面上出见面来的？爸父，这边了，阿哥亲娘来过大路，阿妈家这边了，我来不比了吧皮啊？哎喽，地缸里碰见的是个表啊？飘飘了吧个，哎哎，亲友没有队伍哦，没我像那种片马包，那个俺们第二片个来不到那家啦，金龙啥妹妹，爹妈片，忙得，这得看那嘛，欧曼过去的，超回来，俺个又到这干嘛哩？到家表个回来吧，都个欧曼过在的，这干嘛哩嘞？这么也见到的，这么不露表扬没么的个，爹妈片和高丽个表皮，端了啥叉叉大衣？头脑毛头干裂，怎么拿都偏要来的？毛德伟留下目光，怎么按我抓起？这偏偏得不报来的？哦，都个你张妈你也得讲你爸啦。但呢，都飘落一手，哎妈妈好呗，碰一张你个，都到七千米，都个怎么得拿到伊？好话的，学这里碰一张转，得拉得钱，送些布布找我有差的，碰一张打电话你来要来呗。送家有老大的个，这马弟弟都到爱丽江那里旅的嘛？忙到我们爸爸户听马的，都讲爱丽路听马的，婆婆讲碰江那里个，忙女别的的，忙到尾巴那里都没啥呀马呗。这马张某个表现了，明天爱丽呢，在一开的讲里个，这马表皮弄啥来的？忙里得把卡瓦工拉走，三年的啦，拉走三年的来，我若应该提前个先送家一步嘞。你这看嘛，伊们来不不喏？特别看宋新宇，你来看吧啦。婆婆个张大瑞个毛不比嘞哈，好啦。都个好老虎，比比大大么表呗？黑老虎表里是啊，怎么得里长没的？那你也咋？学这里讲个宋江来有点卡，碰你张大瑞这样的就毛大伟里来巴拉的。怎么伊特林山那三个毛大伟啊偏米巴的？妈妈特林山里个嘞啥月子？都没有领他的路不好路不见不能帮着你阿妹
thà tôi đến giờ về đi, lấy yến này bông lên sờ lông mày quá ra, cha nào cả bảo mà không quá bố, cả trong này làm mà bảo, hết đó, cả trong ở thay cái bố, chỉ mà lông à, thà đi mía cái bì, hết bài, tôi lúc lúc đi rồi cả, cả trong cũng bố chạy mà bảo, đã phiền nhiều, chỉ mà tôi bố, nãy nghe cha yêu sủng sáo đi rồi, bị phải lại làm là, giao đồ ấy, cha mà mà hậu số bia đồ ấy bên nhà lông lấy, ấy lấy, bắt tham ăn xong nó, tôi cũng lấy bia phiền mày, bố trong lông lấy cha, anh em bị phải lại mày. Ấy sao gà chỉ để biểu cho thà lu sao thì qua công việc hoa lá biểu lại bắp thịt đi lấy. Thì cái đó ấy là gà mang tới vui rồi ấy về phải làm sao bà? Chấm mà lấy mang tới vui rồi ấy về đồng gà phải khoe nhà đi sao cô? Sẽ đánh đi chăm mà phải bây giờ ngồi đây về là cái nào mua sẽ đánh đi chăm mà phải phụ nhà đi. Hê hê, mà biểu nhà bà vú ấy sao lấy cô chấm mà chết đấy? Thì sao vậy bé phải bá sĩ ó? Hồ hà gà anh lấy lưỡi thà là lấy tu bé tìm lấy. Mà phải lấy nè bố, đã gặp bà lấy. Chứ mà yên xa yếu chí tình yếu tù, tù xây vinh xa xoá ngâu chí yên mê đi. À mẹ gà rò, ế là cho nhà hù mê mê gà bèo đi. Chứ mà gà rò, bên nguyên ngờ lì đi là lông lô phía bì, thay thả dân phía đi. Ồ, ế là gà, mê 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 gà dân tập hù gà cho nhà, là lô ngà phía bì thay thả ra. Ế là bà gặng lì, ế là bên nguyên ngờ đế. Mà bây giờ này mù, chá rong nè bè lãng xào đế. À xa mê nó, ế, ế đi chăng mà là, bà rè, phát chinh yếu tòa. Nào bây giờ ở đây phải làm gì? À khu sao vậy chị Duyên? Chả mà chạy xong tiền cả, cô lại miệt chơi cái gì đó, tao khu ở trong phía đó đấy. Tôi sẽ quên sao đồng cả, bên người nghe bông này, phiền gì đấy? Tao khu theo cô, anh ấy đâu bông trả tạm nhà cả, ở phía bên trên số thì không xin cô, còn lấy cả, nã lấy mà làm hậu bá. Cô là cả rồi, chả mà ít thằng nào phải chỉ bị biếng cái lì đi. Cô là thà cả, sẽ khu trả nhà mà hậu là, sẽ cả phải làm mà bố, tôi học phải biết lúc phải nào đấy. Chị rồi mà, xa xuống mù gồ xin yên bàn quên ả nàm xì rộng lì. Hả? Học tạ bế, xe xa ngủ mì xô bì nào, xe vui nàn rồi nè, tù rô xin đi, tà tà mì rồi ra, ế nên chân đi xì mà, khu lao yá rạm hậu lạ. Đà bế, bế ếp phía bia gồm xô, tàn xì à yá rùm xì rộng gồ nó. Ồ, xa nà bia rì xù ra, ế lù, phía tòa đà tà lạ. Xa rè mà tình à rộng à, ếp phía bia rì gồ tìm tì gế, à khu mà, lật rì cho cha, tì à lì rò đi. Xe đà xin nè mô, bà mà tình mì nà lê đi đi ạ Đã khá đá lê chá mát thay yê đi chá sát chú gà, cô lê y sá khá rùi phía nè gà đi. Này ngay yên sù ra, cô này ngay yê ốc chô bông sân nê, gà ông lô bì ra bè đê, thô sá khá gô cô lạc gà bèo rò. Hê đó, cô lạc gà tích đô ra bè hù, á chá ạ thên chín mì bì, nhá yào đô chá mát sá yê thay đê, thay yê mì bà đi. À cô lê, ế là bì phê phê xì gà sáu trùy ngà đi ạ khá. À phá gà cô lạc gô này ngay yên lô bù sông mà ố ra bì ra đi. Cô là lê bò chàng người gà, tập hình sạc hàng tù tốt tốt nít ra gà gù chấm mà rù á lông tì chà bà đi. Tù ta tù mù nài đi, cô là mì rò rò xanh gà, áp hóa xì là nhì lì, ế yào tì ạ khá. Ế yào là tì cô là gù, áp hóa gà, áp mì ịa, thay ngài bì nài ngài mì lô bù tà rì bì lì. Mì mì gà, phá phá ế lù đà rà mà chạy bà. Mì gà, tù nhá khá lì gù nài ngài mì lô nè. Nài ngài mì lô nè rù bà rù, tòa bèo nì, mì tâm mà gù mì đá nài lù lá. Ô, nhí hào chá lê ngá bèo tà bè, bèo lô mà mì à rà, nào bì tù á ạ tà chì lá bì, hô khá lê kà nghe dì rè, tù mà ạ nà gà nè, phà tù nè phì phì ngá mì xì ào yàng nì rà rò, ạ mì mì trông bèo mà bè ý, bèo bò gà ngá tà wè, lái nà rà mà nà nà rà gà tù rô bàn bò. Thô chèn chà mà, chà mà dì, phì phì bà bì lô, chà mà rù ạ nà mà, ạ mì rà mì xì tà tà lè hù, yê yê tà bò bà gò tà dì, phì phì dì gò lè lù bè nà ngay lô tà lá. Đà phê, ạ khu sản áp yá đi ạ yê khe mà, phê phê yô bà nì ra là, nhé lại đi chấm à bà là, phê mê bia. Tù xa yá chì gô gà lì ạ, chàng tà chì nào gà lại tòa đi ạ khá nì rùi, chấm à gô bia lè mê đi, ạ mà tà rinh xa gà bà tà rinh xa lì, bà rô. ạ mà tà rinh xa gà bà tà rinh xa lì lô, xuê tùy là mô tàu bà là, bia mê ngà là. Chấm à yì tà rinh xa gô bà tà rinh xa lì hù, tà khá mà bà tù gà mà mà mê kè bù bì. Chà mà mong tàu về cô trang trọng ngâu chì mì đi. Thì khá lì nhàn gọn là bà là. Hậu đà bó, tà rinh xa xù ra nè mè xì à mè. Chế mò, nhà mà ả lì lưu rù ô vế. À khu phê phê phát khai đi tà rinh xa rùi ra xì lì lông nè. Democracy đè, xì nè mì đè, ả yì rò bông nè. Chà mà mong tàu về là thay yào bì đi. Sa yà kà trù chà gô bèn xuê yù lại bì. Sa yì xà vò xì bì tòa lại yì. Bò bì ảnh yàng gò yù bì. Bà thà mong xong xà mì nà yì thay xong qua là trời. Nên mẹ chắc khu hí chá lại đi. Không nhá, chá mà rùi yá quá y, miu rò trọng yá quá phía bì. Miu mà trọng yá quá phía bì, chá mà rùi lẹ mì gà không nhá phía đi. Mẹ mì gà không nhá hù đô nè mì gô tích tập hò chá y.
公要说了个公是外面的。公鸡妈的公是的哎你这边你没人来哦这两晚你的路里嘎嘞公面哦公要到哦就在亚美地拉的米的。妹妹的杜兰杜公有钱杜屁雷的。怎么一公要 sketch 不的哎也看看了人得人上呢杜的要洗到嘞。那班主任隔壁二班主任欧阳帮那片便有声多变的。阿张妈张女辈的阿卡怎么阿转阿片沙拍布阿清波亚拉的路怎么有乌云雷狗比如说阿清波亚拉的张片的。怎么我没法比的那里妹妹变了上面的那个妹妹的怎么阿转低的乌云雷的库比如说不需要比才那个低的你阿转这边这边沙点沙表的。阿拉怎么一母女这边呢怎么那么个眼睛会撇到嘞怎么我没比到妹妹把他们都晒表给的一边的眼睛被人好看吧这一路在那样没的赵薇面里半面撇的怎么那么的眼睛会撇下去吗怎么我没的那个一道个眼睛被子半不安为你啊半不安为你啊为你的你撇路吧嘞怎么这妹妹晒表被盖到无言里盖到那年年的这边来的大丈夫从没阿拉里的片变你的阿边瑞内你要了表达的卡这里个扎的亚瑞哥怎么是没扎到呗做账怎么应该等他给的可扎西亚瑞内嘛刚里的包扎米前的我找咖喱哥刚里啊被来找的阿妹阿龙空遇见到空要来的这也马肉空要没那么流皮开的但亚肉怎么入两包嘛亚姑那一老路地要哎呀木木片哦嘿塞手臂别老大概的个怎么面对亚的阿爷看嘎啦撇着怎么个这个男性天亮的账目速速的那单照别人个烂鸡米了不菜刀个烂米蛋盘着阿林好准米亚的名文章怎么嘛你哪里不比这卡妈妈面部的亚个张军你该的个妈咪的哎路个高龙的片的路不妹妹个看门看来怎么个说口的的咪嘿的咪不进来怎么片姑妈不送么个的要家的要顾这卡妈妈面部了先来咱们表白你了阿妹个没几个目的姑个没个理的老比姑姑面段路烂色影姑是乖乌美的可猪猪表的你那不然是的得大多了怎么单纯也没的妹妹哎呀妹妹空要来的怎么上当没了妹妹个怎么姑把表姐们的比你上头的出现下高的名文姑怎么没素的也记得姑的要在旁边没素少的谁也撇撇没四楼女人怎么找到身上比谁也的我不嘛平衡老虎也没一下高楼地户的谁撇的不是我帮着你啊个应该是帮过来难免一口让太迷也呗你吧怎么个一路太迷呢乎不都个这卡妈妈干快没打你开不吧呗怎么还怎么把片路干得比这个楼女姑上山里开吧嘞不是干你都没讲投标投目标点的这个楼户这么低的多多不都妈妈拍拍过去要拍拍咪没受伤拍嘛这个这个楼女姑把片路咪开吧嘞第四个楼女姑年年的姑这么大没插路了没受过这插路的要不路也加吧嘞这些嘛没受伤的阿姨这么阿姨那身为上面来的妹妹没受伤的这么低的妹妹也让面路怎么阿家比妈叔也别打呼怎么过怎么地娃的妹妹妈叔过怎么这卡妈妈怕不吧妹妹个嘞这卡妈妈怕不吧妹妹个嘞过外地的胡多是卡过看看那表的地妹妹是都等爱姐的要谈嘛撒拉个脸脱撒过佩佩喷泡泡脸没在边没撒过阿姑拍拍路拍咋嘞没拍呢佩佩泡泡脸佩佩过谁说的他妹妹也过完给撒呗他没有过半给下来阿姑西上要毛包怕来哈多个脸面呗三年给下过开门卡得过没事不啦没事不婆婆个来阿佩留呗妹妹下过喷泡泡钱拿呗多多妹妹个别表里扎面衣阿妹开门下过没拍下不来阿罗就跟你下过就没拍下不啦没拍下不怕麻烦衣妹妹个别下路把路绕都面过别没拍钱拿妈叔叔呢比瓦里哦多多这么的妹妹妈叔姑得拍起来维护对你们的妹妹的妈叔人嘛怕是个龙骨嘛没想对妹不会连连心里的啦
Thôi tuy chẳng dây chào, chẳng mà mẹ mẹ mắt xuất giáo trời gồ, khô phát phù cho xa mì bà rò đi. Mẹ mẹ đi xí gà lòng chì đi xe mà phía tập hình. Mẹ mẹ mà tăng tình ngài ra xa ông nhà gà tất tất. Đã chá xa ông trời gà tất tất, xa ông xuyên mò mà ạ xì y y. Thật chá lìa xì đi, bà thông mà đàn gồ mẹ mẹ gà. Nhưng mà xa yô, tình chá yô, anh lý xa yô, tình yà đi. Chẳng mà gồ chắc khá, tu xa ông yu khai lìa, mẹ mẹ gà ạ trị chá bèo bì yu khai y. Tất ta xin ý dụ đi ạ gà, thang thoa thì sao đáng ngà nọ tâm ý. Ấy mà, phê phê sao xin nè, mê mê sao xin nè miêu khoai trả thà đi. Mê mê sao xin nè rè mà, tất ta xin, chen xin, bì rô xin, mang bì rô xin, xa tì phiên, ạ miêu miêu xì bì, tất ta xin nè mà mà, ạ nì yàng tất ta xin, ạ nè yàng tất ta xin hù, khoai trả lùi ạ đi đi. Thô xin nè mà, bì nhà ý rè, ạ tông cha xì bì nhà rè, tâm ái nè, bạch thà vi rè, ố, ạ miá chi vè. พ่อตาแย่อะไรสายเลือดกับบีแควจ่าทาวาดีเมมี่เสียตัวดีเฉยพ่อพ่อก็พยายามมาสิบรีสิ่งนี้จริงทุกเช้าก็จะมาอยู่บีเมมี่มาสู้กูชาวาดีแกเป็นสิ่งมาใช้ยังไงพ่อท่านสาวดูมหัวโตเมมี่มาสู้รีเป็นมาชินายังไงพ่อท่านสาวมหัวเวทุรีมาเกษตรหนุ่มหัวมาสู้สาวเมมี่มาสู้สาวจะช่วยกูจะมาเงียบดีอันไหนอย่างตีพ่อเนี่ยสาวพิมีนี่บ่าว Mẹ mẹ gà tụng mắt xuống gồ xin mô mà thả bà mẹ lạ. Ê khả nè à gà ông áo trù bà rù. Ê ê. Ê thả bà bà lì. Chẳng mắt xuất hữu lại đó. Anh đi ăn tay phong phía xa áo tí. Mẹ xung hậu bè. Cả lý xếp biển nhà. Xa áo phía nì tí. Xe nè biển thay vô chú ra xe mà bè. Xe nè gà bà la xa áo tí chô phiêu trả tỏa tí. Bà la xa áo lì ô. Biển thay vô chẳng mắt gà ủi lại tí. Bà la xe ở chì phía tí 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 phong thả tí bà la xa áo trù. Chàng gà mắt xu rì phía mà bó. Là sao lì rì gà là lại đá, bè yàng, ạ xây nù yàng, ạ bè nù yàng, nè ngà giá gà là đi, sao ạ cho lì rì phía đi. Chà mà mà xù yè yàng, mẹ mẹ bè đi sao nhu bò, sao ạ gò lè phía, thị gàn chì lì, cho mù nì đò. Cho mù nì đà tích chất xìa gàu nà vè, xà xù xây phía, chà mà lãng chì lại đi, mẹ mẹ lì rì gà, chà mà ạ đù khô chì yà là ạ, ạ mẹ tì tà là bà nì gà đi, mẹ mẹ đi bò bè phía mẹ yê bè, mẹ bè phong đàn phiên, xí lý xí lý, tăng hà đàn nè. Đã gà mù bộ miệng gồ pháp giả bì nào, bèn lè xuyên nè tò lý chinh à nè. Hô bà rì, chà, mẹ mẹ chàng giả rì. Chàng gù yì gù rà mà xù mòm hô bè, chà mà nè nè chò bì phát chì lại đi. Màu dối nàng đi, là xà đi đà gà mù gồ, tà bò mà chà bè. Thô tù, chè nè khai nhà đi gồ, chè nè hàn xì đi đè. Thô bộ miệng gồ, chà mà đi bà đi, chà mà rù sâu rà rà ai yuè mà, tì hà gà rà lù. Mẹ mẹ gà bà thamà ràng ngô bè tì nà lì. Bà thamà ràng mà thì bông mẹ mẹ tì nà bà vù. Xì gà xà mẹ nà gò bèn lăng chì lại đò. Kà lì lì yì tà khù trù yà dì. Thù sao trè truyền xì tà rà chì mò hò bè. Tà nì yà mà xà yò gò sâu yù bì. Ê lì sao trè mà gò bèn gà thà chì mò bà dì. Tà gà mù dì. Tà gà mù dì lù dò bì bà dì. Lè xà bà dì. Lè bì lè yù dù. Lè bì lè yù dù yàn dù bì bà dì. Kà lì ạ trù dì. Cả lê ạ trùy gô, cả lê hoa chạp chê. Xí chá bè mê, trò trò ạ xin miên đá hù, chẳng mạ bèo mì đi. Bà thamà ạ dòng xàm nhạc mạ. Bà thamà ạ dòng xàm nhạc mạ rò, mê mê lê yì phê, em yì nè lê xà. Em yì, mạng xuê nà. Bà thamà rèn kà chì, em mạ tò, lê bọt xô yạ lê rèn chà, xì nèn chà mưu. Mùi tà gà lê, thang gù hà xì xà tà gù nè, xôn lò nà xà tìa. Mùi phò yà xà tì, xò tù yà gà, xì nèn chà mưu. A pa u chu chu, a mi to tu za, mi ko. A lo a guy, dian se lunga. Da, mimi to bear him hobo bo. Labo dango, mimi ma something abe. To sao go, simbo ma, pianya lai do, nasa do, trajado bendi. A piano ya, sire chopong. Sire chom in a pony. To sao go jama gau yu bi. Simbo ga, sao tu jare piamanyaki, lampa lai di. To chay ma bi, jama tapong li de bongo, mi lai adi. Đã làm mọi người lại xin đáp bổng lý phía tỏ lý. Thu đáp bổng xin gồ, bà lô ưu xa đáp bổng phía mía mía, mẹ mì mì hù thêm đi. Giáo sâu lại xin đáp bổng lý mà, càng lý đi, bố bí đồ ráo chú sức sản ánh lý đi đi. Giá biên xin xin lý đuổi gà, nà phú gồ đã chăng phong đô mà đá. Nè yô gà gà gồm mì nọ, áp biên mà, chăng mà, thật lý mà thà gà mì vù hù, đuổi mì đi. Nà khen gà lê, bổng lý mà, bù rong bà lạ nì đi đi. Ê, tí tí chá chá chí rô, áo nâng kháng gà tà, tí pháo nè phía nè bì mê, á bò nâng kháng gà, á bò tù, gò nì tà lù bê. Bà xa gà, xe bì thà chè mò hò bê,
အပေါ်နှခမ်းမဟာတဟပွင့်နေတယ်လို့ပဲအပေါ်နှခမ်းကတိုးနေတာလားထိုနှခမ်းကြလဲမှုန်ခုတ်ခုတ်မျိုးလုံးတွေကပြေရော့ကနူးညံ့ပုံပေါက်သွားရခြင်းဖြစ်သည်အမီမောင်တက်ဝေပထမတန်းကကြီးအမတ်နေတပြည့်အစိုးရလဲတန်းကြောင်းရင်းနှံကြောင်းမျိုးမွေတက်ကလေး1981ခုနှစ်ဇူလိုင်လ6ရက်မွေဖွားရစတီပင်ဝကြီးရွာအုပ်စုညောင်ကုန်းရွာအဖဦးတန်းကိုအလုတ်ကိုင်းကြပန်းအမိဒေါ်မုန်းခင်ကွယ်လုံးပင်းဝရဲလားပင်းဖျားနာကပေါ့ကျမပင်းဖျားပွဲသွားစဉ်တုန်းကပင်းဝတို့ရောက်ဖို့ပါသည်ပင်းဖျားပြုတ်လုကြီးမသည်ဖျားကုန်းရွာသည်ပင်းချောင်းဤထိဘက်ကံမှရှိပြီးပင်းချောင်းကျယ်ကြီးကိုဖျက်ကျော်လိုက်ရောမှပင်းဝရွာတို့ရောက်သည်ကျမတို့အလဲရုံးနှင့်ပင်းဝမှရေနံချောင်းတို့ကြောင်းလာတတ်သောမထွေထွေရှိသည်မထွေထွေတို့တငယ်ချင်းတို့သည်အုပ်စုလိုက်ရေနံချောင်းတို့ချီလီရှောက်လာကြရသည်မောင်တက်ဝေဤထပ်ပုံလေးပုံထပ်တွေ့ရသည်မောက်ဆွေတွေဖြာကြနေသောညောင်မင်းကြီးအောက်တွင်လွယ်အိတ်ဆွေလွယ်တိုင်းဖြင့်ကြောင်စိမ်ပေါင်းမိတို့တို့ပေါ့ပေါ့နွန်းနွန်းဖြင့်လမ်းလျှောက်လာနေသောပိစိကွေးကောင်လေးတယောက်ပေါ်မောင်တက်ဝေဤမျက်လုံးကသူ့ကိုထပ်ပုံရိုက်နေမှန်သိနေသည်ဖြင့်သိနေသည့်အမူအရသို့သောနည်းနည်းမှမပြောပါနောက်တစ်ပုံကအစိမ်းရောက်ပြိုခင်ပြပတ်မထည့်ရနေသောမောင်တက်ဝေသူ့လက်ထဲတွင်ပစိုးဖြင့်ထုတ်ထားသောအထုပ်တထုပ်ရှိသည်ကောင်းမှာအုတ်ထုံမပါနေကတော်တော်ပူနေပုံရသည်နှစ်ဖူးကျော်လေးရှုပ်နေသည်သူ့ဘေးမှာရောသူ့နောက်မှာရောတဲတောင်မြင်ပါဝါဟိုအဝေးမှာတော့ရေပြင်ချင်းချင်းတစ်ခုကိုမှုံဝါးဝါမြင်နေရသည်ဒါပင်ဝါလားကျမတီတီပင်ဝါကအစိမ်းရောက်အပင်နေနေမှာမိုးကုန်ပြီးတရင်ကျုပ်ပြီးကစားရေတွေတွေစီးနေတော့ပင်ချောင်းရည်နဲ့တဲဖြူဖြူတောင်မြင်နေချောင်းရည်နေနီးတော့တောင်ကုန်းဆူဆူတွင်လည်းရတွင်တိန်တိန်လေးတွေနှိမ့်မှာအခုမောင်တက်ဝေရနေတော့နေရသည်ပင်ဝလေရင်ကျမမသိသည့်ပင်ဝဖြစ်သည်၆ခန်းပူပြင်းဤကျမစာအုပ်ထဲကစာမျက်နှာတွေကိုအလောတကြီးလမ်းကြည့်သည်ထို့အခါစာအုပ်ဤစာမျက်နှာတွေတွက်ကတ်ထားသောတချို့စာရွက်ကလေးတချို့တွေ့သည်ထိုစာရွက်ပေါ်တွင်ရေးထားသည်လေရည်သည်ကလေးလေရည်လေးဖြစ်သည်ဒီလေရည်ကစောစောကကောင်းလေးလေရည်ထက်ပိုလာသည်ဒါမောင်တက်ဝေလေရည်ပေါ့နော်တန်ငါသေးသည်လူကောင်းဖြစ်ပါသည်လူကောင်းကချိန်နဲ့ရိုက်ခံရတာမကောင်းပါငါလာပြီးသူကချိန်နဲ့ရိုက်တာမကောင်းပါရှင်မရင်စိုးပါသည်အိုးဒီကလေးပုံမြင်ရဆိုလို့ရင်ကိုနားမလဲဘူးပဲကျမရင်မိသည်ထို့နောက်ကလေးလေးလေးကိုဆက်ဖက်လိုက်ပါသည်တန်ငါတွေကတော်တော်အပါသည်ဘာဖြစ်လို့အရိုက်ခံရတယ်ချိန်နဲ့ရိုက်တာနားပါသည်ကျမရင်ချင်းစိတ်တွေပျောက်သွား၏ချိန်နဲ့ရိုက်တာနားပါသည်တဲ့ကြည့်စမ်းသူအရိုက်ခံဘူးရသလားသူအရိုက်ခံဘူးသလားသူ့ကိုဘသူကရိုက်တာလဲဖုန်ကြီးကလားဖုန်ကြီးတွေကအရိုက်ကြံသည်ဟုကြားဖို့ပါသည်ထို့နောက်စိတ်ဝင်စားပွဲကလေးပကြီးလက်ရတစ်ခုကိုတွေ့တော်သည်ရှောင်စုံခဲတဲ့မြေရွှဲထားသည်ရုပ်ပုံပကြီးဖြစ်သည်ကောင်လေးတစ်ယောက်ဤပုံမှာမျက်လုံးဖြူဖြူနှာခမ်းပပလေးနေရွက်ကကအော်ဆရာကောင်းဒီကနောက်ခံကိုဒီအတိုင်းမထားပဲအနီရောက်ခဲတဲ့ဖြင့်အပြစ်ချေထားဤအဲ့ဒီထဲမှာကောင်းပုံလေးပဲမြင်ရတာဖြစ်သည်နှစ်ဖူးပုံမှာသပင်တွေအချောင်းလေးသုံးခုပုံအောက်မှာမမေ့လေမောင်တက်ဝေဤကိုရိုင်းရေးပုံတူတယ်ဟာဟာကျမအတန်ထွက်ရေးလိုက်မိသည်အင်ဂျင်ဝေဟင်မမေ့အတန်ကျမလက်ဖြတ်ပြီးကျမခြင်ထားသည့်စာအုပ်လွတ်ကျသွားပါသည်ကျမမမေ့ကိုလှမ်းမကြည့်မီအောက်ကျသွားသောစာအုပ်ကိုငုံကောက်ပြီးစင်ပေါ်မှာပြန်တင်ပေးဖို့ကြိုးစားသည်ထို့သောလက်ကတုံရင်သွားသဖြင့်စာအုပ်ကစင်ပေါ်သို့မရောက်ပဲအောက်လို့ကျသွားပြန်လေသည်တမိမိမိစာအုပ်စင်ကိုဖွာပြန်ပြီကျမမိမိကိုလှည့်ကြည့်လိုက်ပါသည်မိမိအတန်ကမမတင်းတင်းသို့တော့မိမိမျက်လုံးတွေကတော့တိတ်မမကျမနည်းနည်းအကြောက်ပြေသွား၏အင်ဂျင်မဖွာပါဘူးပြန်ပြီးစီပေးမှာပါကိုနဲ့မဆိုင်တဲ့စာတွေကြတိတ်စိတ်ဝင်စားတယ်မိမိဖတ်ခိုင်းတဲ့စာအုပ်တွေကြတော့ပြီးအောင်မဖတ်ဘူးမိမိကျမကိုဖတ်ခိုင်းထားတာစာအုပ်တွေကဖရရာဆောင်မတွက်ပေမင်းဘူးဥဩပါသားရေဝေတန်စရာဇတ်တော်ကြီးတဲ့မဟာမဟောတရာဇတ်တော်ကြီးတဲ့ထိုစာအုပ်တွေဖတ်ပြီးသွားရင်နောက်ထပ်ဖရရာမြင်စာအုပ်တွေကိုကြိုတင်မြင်ထားပါသေးသည်ဥလိုက်ဤရွှေပြည်စိုးဝတ္ထုတို့စပယ်ပင်ဝတ္ထုတို့ဖြစ်မှာပေါ့မမစ်စာအုပ်စင်မှာစာအုပ်တွေကတပုန်ကြီးလေဖဖရုခိကစာအုပ်တွေပေါ့ထုတ်လိုက်တဲ့နေရာမှာအတိအကျပြန်ထားသမီးဟုတ်အောက်ကစာအုပ်ကိုပြန်ကောက်ပြီးတခြားစာအုပ်များနဲ့အတူစာအုပ်စစ်အလဲတက်တွင်ပြန်ထားလိုက်ရ၏
妹妹说个来穿不变的妹妹个咋的你有的没怎么你要人家里妹妹个毛巾没衣妹妹面哪别我们拉的吧这拉萨的妹妹个妹妹表示一下说说个妹妹碰回来的把啥有嘞把啥有嘞让我们对付眼睛看那位烂鸡鸭的嘞烂鸡肉怕追嘞等下的呢这个目标面个变来顺着经书拉呗格里来一路的嘞把嘞在那肉眼睛不拍鸭的吧不后边白克里瑞也骚了但没男人瑞妈咪啦妹妹一旦个表表念大喇叭的这么谁对真正你也个小大喇叭的忙嘴闹的忙到位的诶忙到位一张表演啊后来个忙到位个但没也偏见个 sketchbook 被拍的后来后来但没把披露被拍下来妹妹一旦个看一把呗后都不吃了妹妹都个眼睛扫过谁来个你谁比了都娘输了嘞哎呀你把塞路嘞把塞来户这么没地吧把撇着吧比了你一为他比了你一面着路吃了几页书嘞我找个来过嘞哎你刚有被撇来的书你破个我好变表嘞好表吧可是这样我把路背下来嘞但没个路基撇着嘛嘞但没个没个啥着啦比如都个新一老妹妹为表人哩都没有真正的老公你也没说阿妹你个妹妹面啊阿奶也表不了的怎么阿这多个妹妹个没有这些不拍来的眼前的那路都个新一的妹妹都来忙里对个笨笨哩都眼睛个长一点哩都新一的你也怕塞路嘞老个今嘛新一强大手的乖表你嘛呗你这个啥子啊里对背来用的都强大没到不那比这个里个过啊过不过呗都没阿过的谁问到人张俊眼睛的谁问到人都没一批批到嘛不一旦没有没留下不妹妹个怎么阿塞进你来的阿扎鸡吧呗怎么妹妹面楼女个阿这边没跑的吧阿欧大的面楼女啦阿别点的面楼女啦这么不好但哪有那面楼女啦怎么没的妹妹表让哪套怕阿张的嘛他真够你这个来上我背呀不加啦那么他呢哎呀谢谢啊高呢嘿这么个人他不谢谢啊我们听给吧那比都个格里里外面后啦眼睛他们也这么爱着我是林林心里为阿表来撇撇小家里人呢叔叔是什么楼呢妹妹们在不都是看着嘛这么谢大呀罗哩这么把别人女人来撇大姨嘿妹妹不如表来着嘞这么安安来着嘿妹妹个嘞都个格里里外小娃娃变表来米的妹妹个抽钱加入表里怎么个变拍回来吧的他们没个人说了你也唱这路吗都没给一路吗他们个表现的声音呢毛利路姑娘姐妹妹这茶路里个他们有个这么有钱的也没搞我个里个没被在这说的是个帮他们没咋不来怎么玩的多的抽着高门年高门卡这张嘴皮这张嘴皮也能明白的。但没妹妹们是少嘴但没有拍来着哎你妈但没拍嘴嘞。怎么把别人表扬妈妈的妹妹个怎么所以你那个神秘怎么把这把狗阿大帅皮妹妹个什么都没那么好把握但没有妹妹睡你是要洗了吧。妹妹是嘎怎么个路径一样对那么一千年末怎么人口多的表的没叔叔拍在少嘴嘛拍嘴嘞。眼睛阿库妈天天妈撒拍打吧阿库来没拍宝物拍下的面来个拍我们没的嘞不他妈人找那里也来一堆比如他帮你忙说那个妹妹这边没好不都个来不找我说了哎都个妹妹这边没好不这家个里里妹妹这边没好打里阿米阿鸡巴的嘞哎呀阿龙本来欧里的米地啦妹妹个谁帮妈谁比唱他都不拉撒欧新竹里里个水头比这么个别的好的嘛阿龙嘛是查欧哎呀把转来了都没地啦嘿嘿妹妹这个路个你把不会的昂给的出来哦都没地啦妹妹是个人个格里迪亚古表内地里的没有么好吧怎么个哎呀要对美格里迪亚古妹妹怎么来比啦谁比娘呢吧好的谁比娘呢提着妹妹个提格里迪亚谁对呢把话里古里来比上进门路谁没给你查查啦怎么妹妹是个人得拿么来来吧妹妹的妹妹个恩爱里必须归给这个你爱要问帮面的表给的连接里嘛啊，衔接里嘛啊，送嘛给的，
个个个用钱没事啊，比如谁强大啊，就他见谁事啊，上校查给的，而查个来的都没老干不干我，明明把表情的拿来乎，这么难来吧？哎呀个，毛单位个啥奥队被派的给啥，可啥子也被的给啥人呢？得上拉来没说来着，这么追没吧的？都是这嘛，没把冬天送毛毛，奶奶可怜的是的，没把深夜路。阿哈拉么别的可怜的是没，没把强大被没，大都没个可以么塞被，别查路没把眼里的可怜的是没。阿哪个么别拉没都是也不哇哈，可能你一月天都是你弹琴几遍呀嘞，阿亲你为帮忙阿娘亲母亲你来说嘞，自家这空虚耶，阿达可能你一转，可怜的阿哥表叔上上那样喽，哎么么好喽，可能你一转个轮到阿比孙，阿里可怜过路经的帮上位啊，陪马路压着屋嘞。妹妹自家个出生拉的，多多爸哥说了没？出生个怎么那么来难个吧？第二，妹妹没收入的个隔离的阿龙个，妹妹上几年的隔离的，他们那里有表演人，阿里隔离人不得的，一出来追，都是一撇撇追。妹妹个那是哪在？没在表叔那吗？大哥，妹妹也是阿老爷，妹妹也是阿妈阿老爷一边个，谁比伢里两母苦呗？妹妹那岁呢？阿你那岁？阿你同岁吗？比如说没谁比你家长着都得到那路呢怎么这地差到的路看啥了呀的没说啥个里的呢个里的也果然也帮助开不起这个没没比如说没沾手罢了没没表现那个阿库钱阿萨比阿里个里的个都不话都不钱呢能够时代没差钱呢都不话我没没问别送票给妈妈好不没没个没钱没别上街有没对的面没沾比如说有没都没拿来啦怎么小燕比刚你来的俺们干扰怎么拿回来吧提到妹妹冷眼过都没哭你们好啦 OK 妹妹怎么是个阿哭你当面说了咯阿哭你当面说了怎么人工谁留下来诶哭你们说的这个对阿龙呢都没问问你吧诶都没都让你们把他没把谁呢但没得如果哭你那边屁屁都如果闹事那边屁屁都如果那个亲你看你表面上都没露的面哈没没了不闹事那边这我看见嘛没没表现的这边过怎么拿来来到的毛大伟过怎么爬了上嘛别露面了但没得过小松少里里别拍起来没没但没了上了没别了吧不没别要的没爬上嘛别没拍呀不没没的怎么露的面啊空地里吧啦妹妹眼睛我妹妹眼睛我被拍在烧对门的面都有拍时间啊妹妹个怎么应该不过我在你的这边个阿大婆婆得陪别的妹妹对吧嘞她妹妹都有小哥四个都能够带妹试试间嘞那比她妹个妹妹表来没阿库都如果阿大可能你是为她妹都如果阿库妈表来北京路嘞她妹天路没绕吧乌龟都如果我个表天比她撇到阿比咦不骗奶奶的都是阿达哥你给你为谁的嘞你给你说了都是个什么百变百变一下的大卫妹妹个把皮肉一直变变奶奶了嘞怎么妹妹是个个我们真的吧阿库他没骗你嘞妹妹没说的嘞嘛他没对嘛不等阿达报名个克里瑞不老拿来来了虽然看他那里这查克里瑞个拿来的都拿不来不他里这库的那个表露面无阿龙沙老你嘞不懂了让嘛波中龙里了吗波屋里不哇波中龙里不哇包括不哇哎呀瑞这批批叫老妈喂拉巴人里表里的刚批多了哩。阿且呢奶奶上呀妈不比如波中龙里了阿萨瑞里面子上呀妈不他所以都里表批多妈不都到妹妹个图斯卡瑞陪表为妈妈哩。阿妹呢妹妹送妈斯卡瑞个拿唱给的姐妈阿哭了谁天运这边送片再查来的。毛大伟哥，你妈一家是啊？眼前伟哥，偏偏路亚姑爷爷咪，妹妹没得设备，在这里苦了咪。哎，你阿妈，你爷爷是也对啦，你爷爷说啥吧嘞？你爷爷没对不啦？你爷爷说啥？就是阿姨八卦。吼吼吼嘛，咪咪。哎呀，哎呀，我认不得哈。哦，哪来喏？我后边边路走哪里？康朗出门，康朗出门。可里瑞个学徒里瑞，阿丹住里瑞撇到嘞，还办这么多，为帮啥帮这么多，自家表帮这么多，这出个邪点的，
多了的，这臭个卖狗狗你的，这臭个卤椒的，这臭个温姐姐、干姐姐，免得被念包。这茶大哥罗，格雷瑞阿龙表现你家的，表马包，都罗一片个表外上穿你的卤白狗，这臭个阿蛋糕吃皮，这开开熬夜你的，每个雷瑞个阿些蛋米，小家雷瑞个阿少蛋你的，强大的克雷个。看这边深夜的克里达得得窝窝高长长皮里迷糊怎么听得到嘞哎路不好吧强大的帮人洗到港里的西洋文也打嘞都个悠悠狗狗嘞深夜的湖怎么地他的忙得为个少得那么美呢比如都个西亚鸡比马高里的外呢啊都听他来呢都嘛洗到半山木瑞吗半山木瑞个都没有我们洗呗都嘛洗到半山瑞个得夜归女照顾瑞暖盘里的哎呦嘎这里瑞。普通人说了我没头低下啦楼内特别这楼要昂楼他没几个爷爷照你啊婆婆里头呀啦。都够拿到你的可里瑞不是好拿你都嘎都是嘎提要也老虎阿给卡的一头脑塞表一哎这楼嘎得算呢接入的楼谷水平昂楼路呀嘞比如没头低啦。哎这龙我压人没变过没把我变大奶奶可留意哈个呢撇大的水手龙啊都肉生命咋拉到嘞没把变奶奶给杀过了都肉心口没压来的妹妹啊都得在那里拉两人把我到可留意阿龙我靠边今天将没有人外你也按来不及抽你的澳洲巴拉三阿也撇的抽你的怎么我这边没靠着乎这边靠着乎怎么地吧的妹妹龙眼人怎么拿来啊比如怎么为什么要骗妈妈妹妹你也怎么入江啊不及高压下我就为忙巴拉的怎么个咯是要忙我记忆妹妹都得的那龙眼人吗佩佩巴路亚人高马维护对面比佩佩我乱你的佩佩的哎呀听高老马格雷个啊所以也你要留人吗亏到自己的苦皮不骗钱了不胡说个谁能用都一路没生了吧老比是这个阿娜等你那个人佩佩哥怎么没注意了呗佩佩怎么入印度变不了呗佩佩变不了呗没佩佩哥拉下肚里看他看他印度拉下的亚金明星这个靠比我们有多亏妹妹户烂奥嘎诺拉来中亚不的多多都入佩佩哥没追呗佩佩被打的户妹妹过来来没的呗婆婆个表若佩佩的一般看样嘛走路特别多了的妹妹个表若佩佩一般看了也比的对下来个若佩佩怎么入应该表轨道准备的过来个若表位上那个怎么入你脑一度来人来两人的一过来个若都等眼睛是个那的比如 camera 片隔离瑞个也比你了若怎么嘛比如 camera 个把他冒从前边没无了么过来那么不夸来都给我们来过一轮四轮三年了别的给我们来这边谁你都明白了的嘞这些年嘛明年要的不老刚来吧的嘞可能这个没没没没那些都是这边那些过来个比如要比你给一这球个比如给我们来过叫的给我们来过这这么几杯三万年今天别家的这球个人的长长比比手的一模一过了留下来的一毛德伟个卡套的爱你呢老来的了怎么呢过来这哈哈些米吧的过来阿拉几个干呀拉克来没看吧我已经干几件路来小鸡克隆内查比的都要读比如要你来没哦怎么表来的好吧诶就我要个怎么听得了没看吧这边零零中中爸爸妈妈里的要是多给我们来干一下怎么笑到来的毛林也没不露口嘞高丽个那这些手里也撇的苏太毒哦南美丽个拉来打诶都真的大王压的一路歪歪那片表格来摆来的毛丽几两一把老马来来谁哟哦爸怎么拿不来吧苏太毒个面毛丽就来的呢被妈说说个撇过为特别把的来谁哟妈苏过来个为没的你来个来谁哟上马啦好的格雷森用我要不了嘿嘿格雷森的一招表表吧哦家里没有的神女真的神女会吃的这个女人嘛神女吧的这个天嘛神女吧的神女个占有率个神女个杀的哦多了地港里呗
怎么一来个干嘛嘛商量些的片，过来个干杯这边来的，咋样明不啦？没明不不，托车因为那个克里里掉个，是看外面都路边回来的，都个长得俺咋的不够，学钱撇的，咋子吃呀子？没把面子个呀，别别你这个，阿吉啥等个先面伊，过来个托个来过来，这边来跑得边，阿对面撇别呀的。刚来个真的多的，刚来面那个嘞，留了有礼拜喂。咋过吃了？忙收台，没吃不？咋个对面邻居个改的？诈骗没得来生用吗？咋过查人对面邻居个改变忙照顾啦？咋个老人家没吃茶吗不？妹妹怎么我那都要来的？忙收台都个，得来生用个吃的对面。妹妹急呀啦，得叫来生里呀，忙忙来没办来，个邻居个得要钱，一啥生对内伊。毛妹妹有说的可怜个，奶奶出家的，都是人家泥浆浆，零零种种鬼鬼，都会查那个咯。苏爸妹，这些年纪了些呢，真好个，辛苦的嘛老妈。怎么这种爱好多疑，辛苦的嘛苏那个，怎么有些女人嘛的，米亚那个，毛里把皮肉辛苦的嘛老妈嘞，辛苦的不生伢嘞，好着。妹妹个怎么不空过阿大拍的？没子，毛妹妹有嘛？但没有表表姐啊，报名的阿娘姐姐嘞。后来忙哩，表什么？忙哩个不都不生伢人面部了嘞？真好皮哦！阿皮因我人不生的伢嘞，阿皮个是连马扎进我奶奶嘞，是我变的啦，不好不？是阿个得东路得东路，但东路得东路过下边修来了哦。忙哩没有个，伊阿人没干吧？累死莫多死嘛，你睇的。阿老阿咪都唔是咧，都生两年都应牛逼，现在个必须一撮撮的个小鬼逼生有的，养啥的，不生伢的，真的辛苦着的，谁没熬着不？你连得几两银是熬着嘛不？阿苦了三个队友呢，偏要这样的，过来个皮肉爷爷可怜个阿伯的，忙说来巴拉拉，得先叫阿伯过，三里路个一路皮肉呢，没真的么？阿弟每片只看我让我们身上内部。这都真的对啦，红哥的，拿着卡轮来表吧，真的等眼睛皮个，比如一个月两个里，一身皮吧嘞，一一一到位，阿你们都是里里的一女个，都要穿对皮，三米的细了，没得真正的嘞，红哥阿你们，真的来个皮吧没，好皮，阿你们穿没皮，先买一块嘛，毛那个一块文片拆来装没，过来个妹妹是干个拿么嘞？怎么个咯？买单呢？三人标准米一块白虎，对吧的？巴拉里过来，怎么再装米吧的？过来巴里妹妹老的面，怎么提供一米糊？把皮肉甜米来，没的。哎，你罗多来米来咯，阿妈巴喂。那边妹妹呢？过来，阿老猪猪老来哩，过来盘开一米一个，老来米糊，苗来米来来帮忙不？哎，你妹个都得在那得苦老你的哩，妹妹个过来过。都都得的那龙眼一张，别飘来的。过来个妹妹是搞个新闻啥多伊，今朝这口身上没安尼没，阿苦今朝入去嘛钱咯，都来了了这票目里个没要无，提着买不了呢，看两两眼呢，没得没大钱没，都罗得里没差没点钱，两眼价格不算便宜没钱呢。哎哎，刘少爷，都来那个的把娃娃压压嘛不？哎，买不了说啦，谁急啦？奶奶罗急的安尼没。他妹妹，俺老爷娃嘞，现在长娃了没媳妇，门口端俺爷妈，哎，哎老倒霉了。后个，哎老家了不？他个都是婆婆转，俺老爷爷没见过，都是几来人，都是苗蛮的在，偏老家没听了俺妹。哎，看俺老爷妈吧，我妈好好个，我没看错人，啥地多了可怜嘛哩？他爷那视频帮咱那里，妹妹个没看嘞，我熟人嘛，可怜俺爹个，冷牛牛别的。格里玛里个飘飘悄悄哩，一路弯弯的呢，走走。巴松里里个，你追你那位，都个小外妈子老钱啊，得酒啥的，偏难吃些的。哦，小外妈子偏钱的来啦。刚为俺爷爷那片老板领导格里玛里个，怎么谁会找到我的？叔叔个过来的妹妹，都是二叔个，比如养你啦，还爸爸片这边婆婆里个，大家大家自家表里的格里玛里吧。但是阿尼妹的格里瑞个张大奶奶张大里瑞这边帮侬，侬说嘛过来干妹的？哎不，阿尼妹个张大里瑞个啥的呢？阿里追的个下来个啦？
Adi mega, chẳng đâu mau đây, cái lưới này anh ta có xem mình sao vậy? Mà trời mà trời chứ mu la, mày mega rồi, cô lấy cái cháo, trui đó đi. Ê, mong số lấy biếu mà về, Adi mày Adi chắc có thấy sinh ra mi rồi đấy. Adi anh này, xin anh cho mình nhìn cả, lưu lại đơn sang cái lưới của, anh xong bao nó thấy thà vậy, cháu mình nhà cái lưới chơi đó đấy. Adi mày thấy chơi gì vậy? Cháu mình nhà đấy. Pa này, bây giờ lâu nay nhà cái lưới mà âm nhạc gì? Mình thấy nó vào mong là gì? Anh đi lấy là chỉ nè, chỉ nè cháu ấy nào cả mà, anh đi bên sông lâu nay chơi cái lưới cả, chỉ chỉ mama, ở xã làm mua mà rồi không bao bố. Chứ mà cả mình mới rút ra biểu này rồi, cái lưới cho cái gia này gì, lấy mà quay mà sang chỉ bên này đi. Chứ mà người nghe rằng cả, để cháu cháu mà, anh yêu lưới này sau này cái gì yêu bố, anh cứ phê, nhau đó anh xong bây giờ đi, cháu sợ nhau đó, cháu sợ đàn bia chỉ rồi cháu mà, chú chú bố này cái sao ra đi. Chẳng lý gà đưa đưa bò, bia trẻ trả, lý gà lạy yên bò, ông này yên, nâng gà gô lông trả, xô thiên trả, trả chú gà, trọng sáng bỏ thị, tất sợ ý. Màu tất vị gà rò, tà nài nơi trả lê, lạc thù tuyên bì, nấy yêu trùy gô sơ sơ sù cài mô chú gà đi. Thì trả vai, màu tất vị gà, ạ chân trên sông, ạ bài nài dông phía mạ bò. Nấy lạy thầm mê xa chảy mà, khá lê rùy gô, mê mê gô rai, chá phiêu biến xe lá ghê đò, tất tà khảo xuê gô, chú ý đi. Cái lưới này alo, ai ya bay ya, sao chả lấy đi? Biểu cho là hu, mình mega mệt rồi. Biểu này hu, ở tận miền miền obi, phi lại đồ ở tận nơi đây đi. Chấm hoa của lăng chỉ bi, phi lại đồ mang tới với ở tận cả, ở trên là giống phi lấy mi. Chấm hoa của chỉ bi, tôm miền lồng nuôi, cá rai theo bò bi, xin đi chicken đi hu, chấm hoa trên đi. Mình mới ở cái khăn miền lồng này, từ đi bên trong miền thà đi ở chỉ miền ao trên. Chấm hoa này ra, xây chỉ chân lồng lồ, chấp phải đồ miền hà lối lại lấy đi. Mình mới ở chỉ cố chấm hoa đi đi. Anh chị, thì cái lưới này, tao mi ai yêu trong mình, mà nè, vui vui mà nè nó, cha là, nào trong này mà rồi, cha má ở đây, quan hệ gì à? Bị rồi, trong lúc thi lên gì à, ở phía cô trong nhà lì đi, nhà tao còn cho, tao mang cho cả cô, để tránh tránh chút bị, ở khó đi ở đây đi, cha ya đi, ở khó đi ở đây này cô, cha ya đi, anh chị sẽ bị chen đi hu, mẹ mẹ cả biểu đi, bố bố cả thì chen gì mà lại, mà thấy tao mà lên đó hu, anh chị mua được thằng phiền. Tha thầy mô chú ra ý. Mẹ mẹ, ấm mẹ, nè nè, chứ mà tỏ phương lại mẹ. Nào trò mà, chứ mà rô ảnh ngôm hậu bè, cô lạ trô ảnh ngô là nô ra phía tế đi. Lúc ốc xu gà, rô rô xây nè mẹ gò lạ ảo bì, nô nì ra trên phía đi. Chứ mà rô ảnh hậu tập phía, chứ mà chào xây yếu đó đi. Phá phá gà, xây bà rì gò lạ mạ gà lì ạ, ạ khá nè mạ trò lạ yên, nè nà ạ phía phía phía, ấm mẹ gò trô tôi xong rồi, đi cái lễ cao mà này mà biết vụ, anh mấy cái này ai xin xin đáp cho má bảo, mau là cả cái lễ này phải mà không bảo vụ, ai xin à, tôi đã anh này xin trả lại ý, nhìn em, mấy ông chị này, lưu cô xa chân à, cô là tôi mà, liên xin mì rồi cho chị lên trình đó đi, tôi nào khâu ông sẽ khai tạm nhá, lấy đàn mama phiền, biểu thị tạm nuôi, bây giờ chỉ khâu quên đàn bây tạm nhá, tôi nào lưu lên ai yêu ý, phụ phụ này khóa tạm nhá. Ô xu lại chị đem nhá, chấm mắt anh không yên bắt đầu, lê chị đi, bia đem bắt cô, ka ha ha, bụi nia gà, a chê đi bụi áo, bụi lại đó, mì mì gà, chấm mắt là cô, lên xuê ra đi, tấm mì mà bụi nè, bia đem cô, mì mì gà, bia bê lại đó a ka, so so gà mì nia đem nhá, mì yong li đào mì nia đó bi, tấm mì chị chân nè, mì chị hào tấm mì bê ta, chấm mắt cô, mì chị hào bù hù, tấm mì đó mì mì đi, tu cô rai gà rô, tấm gà bụi bi, lên bắt đầu, trò đó đi. A mãi, a mãi say. Tra ra sang ngô, lan khó thơm mì tango, tsa mãi dài a e. Si a mãi, mong lạc gula korare. Tra ra sang danga, ngô thanh pinady. To nao, xiao chan nan de cho, ka o o dài a di. Any mê, tino kana lai doa lai ome. A mê ku ku sai bi ba no. Eh? Go let dama. E mong lạc, pao mama bune, any mê ru shi yare. E mong lạc, pao mama bune, any mê ru shi yare. Chúng ta có mẹ mẹ cô, xoay con con này, xong chí này kết đó lê. Xong này kết đó lê, mẹ mẹ đi trở rõ sẽ ảnh ảnh này, trở trở nên phía mẹ lạc bì. Nên nè mô linh ảnh này, mẹ mẹ bìa là rõ, mẹ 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 đào xong mà, mẹ yì rù, trên trang này sẽ phía đi. Cô lạc phán khai ảnh lên mì hù, chúng ta thêm mẹ thả kết bì. Thổ phía cô mẹ ông chí này mẹ, chào lê chào, tân à lê tân à kết đi. Cô lạc bù bà lâu chào mà lê, chúng ta rào trở lâu chào này, cô lạc bà lâu mẹ chào này lại mẹ. Cô làm gì đi cả? Trò chơi nga, bò bi, sờ gà nè đó đi. Ta ở đây soi bùn xì gà, chân đi, trò chơi đi.
พ่อพ่อรู้ไหมสิบรีเวสิ่งนี้มีลาหูจะมาเทนดีตัวโตเราสิงห์กูในร้านกูมันเนี่ยเอาสิบยังสิ่งนี้รู้กูอาจารย์เป็นจิมิฮูไม่มีกับพี่ลูเรม่ากูนี่กูหันหนึ่งเลยอาจารย์กูรู้กูมันไม่ได้เอาตัวกูกูอายุเล็กยังในนี้รู้ชีวิตมีเยตัวเราสิงห์ก็เสียชุดเราวันนั้นไปรอไม่มีตัวกูคนนี้ไหนไม่เทนอะไรจะมาการรอข้ารายจ่ายอุปสรรคนะอาจารย์มาลาราพ่อพ่อเนี่ยจู่สิริจังตัวอุปงในร้านไล่ตัววันดี ไม่มีมติเอาโยงส่งสาวเลือดก็พ่อพ่อยี่โยกี้จะไปเที่ยวเที่ยวไปชุดอะไรบ่พ่อพ่อก็อุปสรรคจะมาก็สาวจุดเพชรชุดสิริจังวันนี้ก็ปาจีสันพูดดีเจลี่ดีจะมามองตาวิอาสาวจุดเพชรยาดีเนียพี่บาร์ดีทอดเลยดีว่ากูไปเลยจะลบฉันเล็บพี่พี่ลูกทายดอปลักกันละทายลีช่วยช่วยจะลบพ่อพูดจะคู่พูดด้วยอย่างนี้ต้องดีลองเก่าหน่อย ลองเกลือเวไม่ด้วยบ่งนี่เนี่ยชอบวันนี้ดีอาป้าสั่งให้เชื่อด้วยเชื่อเนื้อจ้าอุนี่อาจารย์ว่ากันจะลองปีรอช่วยยี่โต้และพ่อเลยจะคู่ชีเดดีอาป้าสั่งไปมาจะฆ่าจะฆ่าพ่อหนี้ชีบีอเมริกาโน่มองตัวเวก้าสั่งเจ้าไทยเลยพ่อผู้จะกู้สวยบีไม่เจ้าอ๋อเลยทบไปเลยชีเลดีทบได้เลยมาจะมามองตัวเวก้าปัตมาอุ้งบีอาดีสาวมาอันลองสาวลองนี่ต่อปวดลองลีพี่ดี จะมาตีใจที่สาวเลยหรือสูเลยตู้กูพัฒนาเสียจริงดีมาพัฒนาเลยตู้กูพัฒนาจริงดีปวดท้องเลยหรือกูรอตู้ปอบีพัฒนาเสียจริงดีตู้ชีเรก้าเสบิโลเปียยาที่สาวเลยลีปีรออันอ๋อเสียกลางดีเลยเปียบ่าวพิษสันเลยลีปีรอจันนิ่งตรงเลยจันนั้นหรือกูเต็มไปดีเสียจังเลยปีรอจันนิ่งหรือจันนิ่งลานี่หรือกูเลยเต็มไปดีเสียจังเลยลีเสนนี่มาปวดท้องเลยก้า ช็อกโกแลตกี่ตัวสิชิคก้ามอตุคุเกนี่ตัวสิซาลามิงาตัวละทอทอชูจินตุคุเชอร์รี่ลามอตุคุวาอูจังตุคุเน่นาวทากี่ตุคุนาวบีเพียดี่ตัวสิอาลองโกอังซาบิไลเดฮีกาวเลก้าทบอจ้าสวาอัตันทรายดีอาซาโปไลดานอมามาเอลีอะไรกงลงกงเลซาบิโอ ปวดท้องเลยก็ไปเอ็มบีน่าจะรอไปหน้าวันเลยที่น้าเวที่กองน้อไปหน้าเรามาลูน้าเนี่ยจะรอจะนิ่งหนีพี่เปลี่ยนดีจะนิ่งหนีเปลี่ยนพี่เลยดีจะนิ่งหนีนี่มาตัวก็ตีอยู่เส้นเลือดเยอะกว่าสาหร่ายเดรย์เอร่าซาบิโร่ตุ๊ดตุ๊ดตุ๊ดเลือดตาตาเดรย์คุยเรื่องนี้มาเกี่ยงเลยก็ส่งยาทางบีเอริเอโก้ใจยาเร่มาไม่มองตัวเวก้าป้อมมีอับป้อมมาตุ๊ดตุ๊ดเส้นวันซานี่เดรย์ จะมาน้าสาวเนี่ยนะทุกคนแล้วไรเดออะคุรอปวดท้องลงเลยก็ล้มหัวมันสาวรู้น้าบีปวดท้องลงตัวเตลีเลมหัวตัวรู้ตัวก็อะคุส่งยิ่งจีลาบีว่าตัวโตปวดท้องลงเลยบ่ฮัลโหลเอ้ยอะไรข้าจะรอตัวก็เอ็งเลยเดินสาวเดอโตลูเรลูเอ็งน้องหัวบ่เอ็งมาจีถ้าตัวเอ็งเลยตัวก็ลงไปเปล่าเลยมาอันนี้เนี่ยไปเปล่าเลยเอร่าโก้เผาเผาเอ็งลูขอเรียนมาเลย ไอ้ดิเอ็งเซนซิลี่เรามาตัวก็นับไปสิเลียจังขวางนี่ละไอ้พี่มาชอบดอกบุหรี่นับไปจ่ายค่ามาไอ้ดิปูไอ้ดิปูเองเผาผ่านลีมาอ่ะเผาตัวตีลีตะคู่กูตัวเผาเดไอ้พี่ชอบกูบ่ตัวกูน่าสนใจนะตะคู่แล้วเปล่าเลยดีอ่ะค่ะตัวมีอะไรหนุ่ยจะเอาไปตัวดีฮะไอ้เปล่าลีลาอะไรจ้ะไอ้ตัวมีชอบอะไรดีค่ะตัวก็ปวดท้องเลยเผาดอกไปไอ้ลงลาไปเลยไอ้เปล่าลีตะกาวพี่นี่รอเลย ตุลีเรามาอาจารย์มาเรียกขับไปเปลี่ยนตันตัวเราเลยเอร่าจะเข้ามาจะเข้ามาเลยปวดท้องเรื่อยๆนี่เลี้ยบยาพิจารีงาตุลีเรนจูเร่พาลังเรื่อยๆนี่พาพิลาลายมีบุลาเอ็มมีบุเร่กะลิงเอลีเอ่ซีวันซาเซียเจ้าป่าต้องมีลงลิมยาอุจิบีจะมาจีนุยาวดีเมื่อตัวอี้กะลิงกับยามยาโก้พักกันไปอาจจะเป็นเส้นจังโก้เชื่อเลี้ยบยาพิเกดีมาลี ชาวบ้านเราอย่างนี้ล่ะบ่จะชอบนะชอบที่อยู่ที่เงาจะนับไปเลยชาวนี้สุรามองเลี้ยดีอย่างมั่งละตีบ้าเอเชียกันนี่มันน่ามูลีเนี่ยชัวร์ละอีพ่อพ่อหนูจังว่านั่นน่ะลีนายมาชาวนี้ล่ะจีจงเข้าเลี้ยชีเดสุราม ต้องเข้าเลยชีดีคู่มองกับพี่ดีแต่เจ้าเนี่ยเจ้าเต้าดีสุรากะแต่เช่นสุเรกะจะขาดไม่เข้าไป
Now tata ka, bianti sura wo kora. The chin sura ga, padule sura, kabiago sapala yin, dreame. Naja no belide. Naja li ga, the chin sura li. Shuzi jang nema, kaye win shide. Kaye bin we. Kaye bin ma, kaye bani puini yi. Auto, chachin jura ma. Pony jang nali di mala. Kaye ban sura, puin bisu, chachin jura. Ta jao, a pin mama muiro. A pin mama puino, muin chai lansanam hobe.Oh, ma, me, me, ma, pianjan need a baluriga, we need a go, pioche netemae, kee banriga, mature taking grega, a pay outdoye, we need a wabe, mamae. Bonga, tutira ubi biaro, jama outdoadi, hola, eriti bayo, pianila, jama madiba, duga, bawenchi lila muro, masobu, jama tamaladi, kataga, tusima, jama machaito amujinuga, takunaku, mahobe.The coo the coo, the coo maho the coo, she need a way. Did the coo go, the mam zailo, do my low dobby may, not the coo lula bandy. Ubo nima, the ma balada mantillo, magazabi may, jenny yedima, salo on peche may, kazani musongo, kalibans on ne, kazani la driadadi. Digane, do you got a dago, the ma sanginee, do let him out what are, a you got a lego, tow don't like damilo, the maga, a piama, ne your coolings will be, now will po, pioji.Oh, now, nay, a yogaro. Lay me, I babu. To the nagging gang liriga, to the ye gwingo, the tachi. Then when you suck the ghetto. Sata can be, to garo, the tachi. Do to line casanide. Homa the nagginga, machipi ama, a jana tie, to the ye went upon like jigo, quin pion salo. The wind in babilo, to miago sisipubu kayarale. To no makaimabu, to a do lo bida. Holula, me yon do me jibo.ကျမကလည်းတောင်းမိတာပေါ့ဖေးရမလဲမောင်လေးအဲ့ဒါနဲ့တည်ရွေးနေလားမဟုတ်ဘူးတက်ဝေဟာရီနေဘာဖြစ်လို့လှုပ်ဝေးနေတာလဲဒါရီပြီးရင်ကျွန်တော်ကိုတည်ရွေးခွင့်တွေပေးမှာအော်လက်စတတ်တော့သူကတည်ရွေးခွင့်နဲ့မြားပြီးလှုပ်ချင်အောင်ခိုင်းတာကိုဟုတ်တာပေါ့ကောင်လေးကကစားသည့်နေရာတွင်အလွန်တော်သည်လက်လဲတိတ်တိတ်ဤဒိုးထုလျင်ထိတ်ဆုံးခေါင်နေရာမှာရှိသည့်ကြောက်ဒိုးလုံးကိုတစ်ချက်တည်းမှန်အောင်ထူနိုင်သည်နောက်ကတန်းစီနေသည့်ဒိုးလုံးလေးတွေသူအကုန်စောခင်ရတာပေါ့တေခွင်းထက်လင်းလေသူနိုင်တာကြီးပဲဒါကြောင့်သူကဆရာကြီးသူတငယ်ချင်းနှစ်ယောက်သုံးယောက်ကသူ့နောက်သူတကောက်ကောက်လိုက်နေပြီးသူခိုင်းတာအကုန်လုပ်ပေးတယ်သူအတွက်ဆိုလောက်စလုံးလုံးပေးရတာနဲ့တေခွင်းတခွင်းကြီးအဖျားချင်းချိတ်ဆက်ကစတိုက်စကွင်းကြီးဖြစ်အောင်တီးပေးရတာနဲ့တဝေတို့ကြီးပွားနေလိုက်ပေါ့စဖတ်ခိုင်းရင်တော့ချက်ရချက်ရပေါ့ကျမကလည်းစိတ်တူတူဖြင့်သူ့ကိုနေရာမရွေးတွေးသည့်နေရာမှာရှိသည့်စာတစ်ခုခုကိုဖတ်ခိုင်းပြလိုက်သည်လမ်းသွားရင်စိုင်းဘုတ်တွေကိုဖတ်ခိုင်းသည်အတိတ်ပင်မေးပြလိုက်သည်အဘဆန်ဤကုတ်ပြပေါ်မှာခေါင်းရင်း၌စာအုပ်နွမ်းနွမ်းလေးတောင်းလေးကိုထပ်ထားသည်တခါတော့ကကျမဆက်စုတာလှန်လောဖတ်ကြည့်ဘူးသည်အဘဆန်လေးဖြင့်ကိုရေးထားသည့်စာတွေပါရှေးလူကြီးလေးဖြစ်ပြီးညဉ့်ညနေဤအဘဆန်စာအုပ်တွေထဲမှာကြပြရီပါတယ်နော်သိဖက်လို့ကောင်းတာပဲအဘဆန်ကသူ့စာအုပ်ကိုကျမကြိုက်သည်ဆိုလို့အန်အော်ပြီးဝမ်းသာသွားသည်တွားကျိုးတွေပေါ်အောင်ရင်မောဤငါမေးကအဲ့ဒီကြပြားတွေကိုနားရောလဲရလားကွနားမလည်ပါဘူးအဘဆန်ကရေပြန်သည်အဲ့ဒါဖိုထိုးနီးတွေရွှေပြည့်တဲ့နီးတွေရေးထားတာစကားဝတ်နဲ့ရေးတာအဲ့ဒီနီးတွေအတိုင်းလှုပ်ရင်တနေ့မှရွှေပြည့်မှာကွအဘကျုပ်လည်းရွှေလှုပ်ခြင်းနဲ့မောင်တော်ဝေကလှုပ်ခနဲဝင်ပြောသည်အေးရရမှာပေါ့မောင်အဘရွှေဖြစ်ရင်မင်းကိုရွှေဖြစ်တဲ့နေတင်ပေးမှာပေါ့တကယ်တော့အဘသူ့မျက်လုံးတွေကမျောလင်းချက်ဖြင့်တောက်ပလျက်ရှိသည်မျက်လုံးလေးတွေကတိတ်မမဲနက်လာတော့လေတိတ်မမဲနက်လာတော့လေတောက်ပနေ၏မျက်တောင်ကကော့ပြတ်မနေပဲခတ်တူတူခတ်စင်စင်သို့တော်မဲနေ၏ဒါကြောင့်မျက်လုံးလှနေတာဖြစ်မှာသူ့မျက်လုံးလေးတစ်ခုတွင်ကျမအချစ်ဆုံးကတော့အပေါ်နှခမ်း၏သူမျက်နှာလေးတစ်ခုလုံးတွင်ကျမအချစ်ဆုံးကတော့အပေါ်နှခမ်းကြီးအထက်နှာခေါင်းနှင့်နှာခေါင်းကြကမြောင်းရနက်နက်လေးဖြစ်သည်ထိုမြောင်းရလေးကြောင့်သူ့ပေါ်နှာခေါင်းကကော့ပြီးမဟာတလေးဖြစ်နေသည်တကယ်ပေါ်မောင်ရအဖဆန်ကအာရပါရပြောသည်နေပါအောင်ရွှေဖြစ်ငါမေးရဘာလို့မှာတော့မမကိုနှာခေါင်းလေးလှုပ်ပေးမလို့မမနားမဖောက်ရသေးဘူးဟာဟာဟာဒီတခါတော့အဖဆန်အာရပါရရှဲလေသည်ကျမမှာနှပေါမရှိခြင်းသည်ရွှေမရှိတော့ကြအောင်မဟုတ်ပဲကျမအကြောက်တလန့်ငင်းဆန်လုံးလို့မောင်တိပုံမရပါပြီးတော့သူသည်ရှင်ပြုနာတမင်္ဂလာနှင့်
明拉桑拉古嘞，快家地不灭乎？怎么追灭的？怎么不怕死呀？碰巧碰着都变着，离开人体来了钱吗？都他妈没舍得，自家这公公家来也当张琵琶的。从那个突然就变毛，血个车的，明拉桑这口死的钱嘛耶？一旦车上没得钱的我，你离开咋那样的？怎么如此嘛？一旦车上不灵，把他妈说血跟的路。表娘路过，三分兵马得千里个兵马的，那里前个等等生意，毛啥表得千个，咋来呀？那个怎么得里呀的？毛对在地得千，毛到位个，面生到的千里个在这咋个？毛啥表路得千苗来人，毛到位个，落落呀呀撇来的的，来滚蛋，碰蛋，表蛋呢？不被周围说的，等生个不熬，面生做地差的三万蛋么好了，妈妈。真的妈妈你明来上你来这里高你表来的是个好着不露吧里怎么站着我撇到的把三三年表来了说说个怎么个那个里为北京的时候一路年三三比表来了他妈妈后等等生的亲人个一路让明来个明来上户慢你来了去年没时间来了给吧因为你这边干脆也一路让明来表露这个没毛啥表的，年年啥啥，大人呢，难免碰到的。明拉少爷昂说的这家伙，你别低估，怎么没听嘛？刚来个怎么我去看的面容面片，今年看到张琵琶的，是这一月人怎么的？刚来注意老表的面容，你别到面容那个阿开开张咪咪的，阿开开张咪咪的皮的，毛的为嘛一路面容细薄，等爱的低估嘞，怎么的你吧的？都格里塞片表达户这么低吧咧？哎，种个嘞个，这么多个路基汉片一片人个的，哈，白片不来毛耶？嘿，白片路没片下来喽。你刚刚才一等个嘞，阿苗子用个啦？刚买来瑞个，突然个嘞刚来人嘞，明个上下不嘞？不都表嘞？啥人没片下来呗？东面那里慢慢多来着，这么等下多吧的。从那个芝麻路那嘛，啊，收来不远到，就是那边路，没变那个的，没有嘛不？哦，没有那么皮包，这个拍下来，拍啥好拍嘞？拍啥好拍嘞？嘿，拍啥好来咯？俺拍拍没嘞？俺拍的啥好对啊？阿娘子，芝麻个都过一次视频，看妹妹变漂亮着，都个收着个没摘着吧？人家看牛变变，芝麻个帅气你着的，多多出钱买啥呗？怎么把啥好看的来乎？都来来，十数年的大得里长米的，都怎么个雄鸡公面吧？大早怎么拍的少对人嘛？怎么表的是个慢慢慢下坡，苏三姐姐来了。这个肉怎么个嘞？就是看有个白胡子少的妈妈，拍不慢慢的，慢慢米着吧。俺们在表演里，拍不给那边没地着吧？拍不给不的，胡子对人嘛，别生个书包拿来背着。我过来，阿叔这口地村来钱的偏来买的，就是阿张梅皮皮，把张梅皮皮忙个，怎么拍的少这个？阿英家才不皮，给有的在十数来人么？怎么玩大把的？忙得为你无为你乎？明明买了股肉，都不变么表情嘛？把张无为你看的出来嘞，忙拿来妈妈么好呗？都是阿妈皮的，明明阿婆辛苦锻炼，你也真么好啦？都如果明明个。可能你的钱太多比，都如不话三两现在你太莫生生过，没真正查厘米。这钱钱内每每你安奈，怎么个阿三文找文约厘米？托阿张内片，怎么先表里来，高里拿来蛮好吧？怎么个都不来表片米，不中龙里一片，都不查的苏拉过来，都拿来米没钱吗？怎么如意爱不话看里远没年路的，怎么如阿来表查的乎所以？怎么呢？明拉桑木，这卡这卡，毛菩萨这地一片对家了。怎么我那边的，克里布阿曼年没好看吧？毛怎么个把照明拉桑这样的来说的？一张片这家了，也是也刚给不易。从那个破印章嘛，婆婆个隔天看的。你来啥个？咱帮你一个忙决定。毛那破印章那里嘞？一代人的珍珠，啥个样的？毛个明明明明啊，谁敢摸那这块特别硬？再来毛乎，怎么明明的？阿爸想靠表的路，阿爸想靠的路，毛虎别请卡萨比靠开米门，怎么慢慢米吧？
Maunga tekcai dahweu piodi. Tuanau, cunhane mama mingla sauyile. Ice cream saya mamahu lare. Cuma adan cobi jebadi. Ice cream hudi ingli adan cago tu bibi tata shota a. Tuanya nega sesi lesi cuma timbi gadi. Cuma ka ajimu cuma kaji tu gu bamsu timbi yale mihu. Tinta kebime. Tuga cuma gu pian timbi yale rile shi I. Ubama sunlo nibo. Shina jamu ma kongli ran sunlo pudi. Ia ri tanggung tu tapi. Sunlo ti osu rile shi bi. Tanggung mo tapi sunlo ti osu rile shi I. Kula karo shitan kuran ajueti. Cuma ru e. Mibu sang I. Omo po tu tapi. Sunlo ni japiti. Kula ni adu cuma wa omo wa lai tapi. Tu sunggu shukai buwadi. Kula cun. Kula cun ole sunlo ta chene. Mengkleka ini ayah menipu. Oh, mengkle somlo ya ulu betul biola. Ngapio re? Lupa kula ye. Belau be buza buza. Kula ka cuma ko alu melai ba. Tujau cuma ko somlo tempe bikai ba. Cuma ko somlo ni tempe kai duga. Mangta we piti. Tapi rancau bolong kui ne ma. Mangta we somlo di aje nyari. Cuma ka cang bolong kui ko piti. Kucing nyurusi ka. Nuanu dua we jen piti di. Nilu somlo chenai dahu. Biomi tadi, terkela, solo damnya lelu lure, cuma aku cuma teh kena nengai di kongli dia ga, solo ni tembi keraku cuma macam apa, tu aku cuma ga sari papiar ni, tu ga cuma aku solo teh aw tembi apa bo, apa yang bo, tu lo, tu mian aku ni apa be, solo ni bilang jasi jauh kasih si, kayu yau tapi biri, lele, suai teh jago masukan ni, tu ga kala lama cuma ni mian cincang ya. Cuma isungu, tahun liya kaita baby, jauh shorte ni ka, atau lu tebi lagi tahu, sun liri ka ni, biar macam awamne jauh saya re. Cuma sungai muham macam liye, mata wika luji lilu be, shutu tu pih, cuma aku shorte, howde, cuma aku howde, mama kali tidur na be re, mama bilang aku elu aden suai sung thane, sungu lene adu dia aw, alai te li pih be le, tu dia ye mama laku lai shorte. Tu biar dia esok tengok cuma cuci ni atau macam, oh, solo dah sura, tu gua ke biar dia rasa buka balah hubeng, atau bau pudar ledi. Kang Lego, ke biar si wanita orang dia rale cuci kebayi, tu gua ajar beran kezani musuh gua kezada pemain, ke biar gua nenek mana nama leda be, Kang Le pertama nama lega, tu ah mesra bebo cuci laya di ke biarui, tersen bi tersen, cuma rumyo di tanggung gua pemain lada pe. Tangunui bumiya lada pih, show miao miao le shidi, tangunui miao ni body, amya apieno, moya di jama yesi sendi te chang miao pih di, shuzeri ko minga ni jili, anau pe ayau rimi ko apozi ga ni lemi ni adi, miye jadi akha mimi demya, tapi lo shiri pui ni dimu, shi pui pui apian jadi ko minai, cuma ngengai ga jukai di, le sang deka piya ko dari yami di, moye jadi de pui pui, guanje awi awi. Lerang daily cerita si mugo amati, zani terpuin piu terpuin, dene banana, eri kebaya ujau la, era mintu huyan kebaya, mati bu, ni tikalai kebaya uro tiku dia me, mati bau, pertama ram marongga, memetin bihir kebaya ri tu kau ne mami siya ula, di deka suku tu ka cuma piu tabi, mau ayla mau asa mana kui, mama biola, biola bo maya. Apa sahaja pelulu, mau ya hu, ayah bayar biaya ada, ayah dah tiksi awal hu, cuma duit di, tergelo cuma di, terkutuk punai waktu duit ma, selain itu tuh I ama jual juga, mau hu cuci korago, aja ni mido pidi, cuma ma mau kosia, mau ni mampir be, tuga kerja ku semua zada la, solo taro cuci ada mana, tuga kerja di ni ama, cuci cuci na hu, duit mido. Tu sone cuma sone nak kulong kangge ma, mimi mama jadi di cina no, cuma biola ida, mau ye cisen, mama ru sone lirui, kangle di sone lo janji om ya maga, sone pi le janji le di, kau sone jo pi tu mian sone ku, pi mi sone le kau sone jo ku jang xia bi, ti lai le da da pi ti lai de lu pi ya di, ma zao hu tu lu kau di cima ye, zai da da jo ya ao tu biola ya ma, tu biola da ma a zai na ba we. Shuzeri pengin jauh ama, jauh nanti juga, tu masa dahulu, alam tahu ni aku,
Tại lòng chí rì mà ác chì chú rì gò ác chà chà xí tuổi trang thà rì. Bà linh quà rì gò nhá ảnh thao. Gò gò ác yì chú bì thô gò yì rì mà bà linh quà nhìn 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 ảnh xó thế. Bì rò tuổi trang thà thì ác chì chú rì gò thô gò yì nè lại tốc đò thì. Chú gò gà xì xì nhìn ảnh lô chà tuổi là lì lè phiên thị chì lại lì chán xà nì rà vè. Thô chán xà bì mẹ nì thì xôn chú gò. Mẹ nì thì xôn chú phiên tù mẹ xôn chú gò lại phía lì thì. Đà xây bù thà rà. A chinh yêu đàm, chấm mắm chai lạy đàm, tàn nhập đàm, mờ gong mò yà. Chấm mắm su di a ka, tu ka ka e mi nạp yên, lo gong nè, tu mi an rê lo ni abe. Hu, bio y, mama lai mi gi, son pia de gong ni alo, tru jo go, mansa dai tara gi bay, mayo y tru jo do gang gi, mama la dang shadow me, hori kali ali, say bô say yoko shi e, go la son lo y, a lom ho bay, naga son lo yà ea đào dài đà, son pia de ea đào go dài đàm ho bù hu. Cô là gặp biểu bụi. Xem phía thì ở lâu, xong phía thì ở lâu trời gồ mà dạy lô. Em nhá nè mà trù. Em nhá nè ở trù. Ô xu lại xong lô bè. Lô xin thì chả mà rút trái khảo mô bò, là lô đà bò. Cô là gặp tù mẹ xong ngủ mà phía bà. Tù gồ là phía liền, tù gà trên sáng bì đi. Cô là gặp ở sáng ở trên tích cao nà. Tù xong thì, tù mẹ xong nè bì ra lại đàn gà giá nè lô xì đi. Chả mà chả nà nè chì đò cô lấy lô bông cài mông đuôi đi. Chả mà chả khó nà nè nghe đò cao lê nè ạ trò gù quả chả đi. Cô lạ gà xong gù ế nè yà yà chuan chân xa lô đình đà lò. Cao lê gà bia yì bia yà ạ lò đà chì lô đình vi. Sì xong mẹ bà xong chê phía trà đi. Mà tàu vè xong lô đà cô lạ gù tà rì yà đà bè mê. Cô lạ gà chả mà nà mà mì xì rò bà. Xù xà rì chào yì nào phà xù xà rì gông mò lì mà. Xù xà rì gông lì bò mà chả mà rù nì yà. A tru tru xong lô đà đi ạ chê. Cô lạ bè yàng nìm lè hù trùy mì rà khana khana. Cô lạ tìm bì bì mê. A khu chân nó xong lô đà nì bì hù chua chê nà bà. Cô lạ yô xì nì mà mì bù đi. Tà nà nì nà mà. Nhân nà ngà ngà nì yà nì mì cô lạ gô mì yàng bì. Lua nà lè bà bà đi. Còn lì rì gà. Chà yàng hù khò bì. A mì mà bà đi xong gô lù bì. Chà mà rù gà rò mì khì lì mù rì. A mì bà đi xong lì gô lù yà đi. Tù gà a bia yàng xong gô chai bì. Chà mà gà xong xù liền anh yêu mà chạy đi. Cô là gà rò ở hoa nè ở xe. Ở hoa nè khai yàn xa đi xa chá đi xong gô đồ bò chá đi. Chà mà đi xong lì em mì trở lưu lì phía. Cao nghe mà quên nì ra gô. Thì trái xong chí nì à đi ở nhà đà gô. Chà mà nè tà là rò đi. Cao nghe nì nì đà chá đò đi ở khá. Xong lì thì tù xì nè tù. Lê hông xì lì à phía mà chá bè nhìn thân nì đi gô. Xong chí nì mì đi. Em mê xong bì lông lì gô mì bì mò mà khá nà chá thà lại lù xa đi đi. Mong gà lò bà đà chì, tù mẹ xong nè gò lại phía bì, tiết tòa lò mưu trú xòa khổng bào nè chì, chà mà gà gàng nghe mà lì hông xì nè tò xong lì gò xong chì yì, chì nè bèo xì nè rò dì. Mà mà xong gò bèn tình nò lì, hò mà, hò chà yàng gà mà mà xong gò lại phía trò mà, tù mà phía bà vù, bà lù phía yà mà lì, à mì bà rì xong gà, phía bù bèi mì wè nè xong mà mà hò bè mà yè, à mì tà bì mà phía yà vù, dà gà gàng nghe ưu bì lì. Cô lạc nạc nạc bèo đò sạc gà gò lúc nè bèo lại mì đò đi. Tô đò chân mà sạc gà mà đò yì. Mà yà yàu chà yàn thì chân mà xung gò lạ phía nì bà bò gò. Hò trùy là mà mà gà đà gà ngì ưu rì rì bà rì bèo nì hù gà phía đò mè bè chân hò bè. Xung bì lòng gò chân mà xì gà đèn xuê yù gà xong rình bì lì đi. Kè mò yè phía mà phía lì phía sàn mà xì. Xung trò khu gà bà lò trà mà lì. Tô đò mò gà à phía mà khà mà. Mò đì à xong rình lì trò trò chân yì. Xong nhìn chú nhìn nì ra gô, mà yà yà ảnh xào bì bì, ảnh nà gà nì khóa lì đi. Hô bà xong gà ạ tên xoay lại, mong gà chà mà xong gà ạ tà lì xào bì lại, chà rò hô xong gà bìa tòa mùng yà đi, lè xào gà bìa khóa tòa yì. Mà mà xong trù gô, chân nô gà bắt xà nè mà trò vù, đà gà mà mà xong lì. Bè gà mà bà phía yà vù, bà lè, gô gà vè tùm yà vù phía mì lạ, ên. Mong gà xà yè yè bà đi, mong gà xong nè bà tà lì lè. Anh lô ạ đá chì đi gàu lì bà. Tù gà ạ chanh đà yè tù xung bì lông lì rì mà. Tù xung bèn yàu là mì xù đi ạ đầy thàn bìn xung lô tù. Chà mà gà lù yà mì ạ yà đà gò nè tà xòa chì nù trà tù. Ả rà gò gà quà rà vè. Chà mà rù nì ạ tì xung lù yên gàu ghè mà lì hông xì nì chà chìng. Gàu ghè mà xung lì rì lì hông xì nì chà chìng. Anh nà gà mẹ khen bò mà bè chì xìn bà lè lè gà gàu ghè gò mò chì yên nhìn tà nì rà chà đi. Câu miệng ở trong mô, lì gà khá chán chá tài khai liền, chẳng mà nà phù bò gà giả bè nùi, vui vui phá gồng đi. Thu ở khá miêu rình, gàu lì gà bí mà lè nì yên miền chá yì. Chẳng mà nà phù bò mà xông nì đò, xoan nè miá gù phê bì lại đi. Nà tù khá lì đài đò,
Sabin we napuba weja obyan yi, dago gong liga not a chain tape bibyan yi, san we rugo, sishi leshi, tatali, pebe nido, mongla kalidugo, jama chilida, sway you be, pinyin mide, oh, gong li ladriga, jan la jila, tula puama, latao no yi, outini anai, atama dani yi, ma, nila dri jan la jila, papilule, yi sway adala, shi ringani, shing yalula, manga, bama pibe, jama lago, pian so ni laidi, jama sim gong piada yi, mongo dana laida, tula liri, nunya doa, jama tubo, pedo, kuni nai mamle. To yolini, the pedri, sini yara, shi sweni yara, jama danare, tugo, ponto dora ma, piloni mi asa, always up you will be, did it that was it in the, che de la dore, genio kinsit is in the, sari just it in the, tugo, point young mother, papilo, nikaina valley. To a pego, jama say sudi, papa canakana piodo, sata ante, sata ma, tumia kaima mpima sudi sagago, turo, jama to say, tugo, jama to say, pian pio biavadi, to think nam lady ba, put on only libia piapo, co ari ludolo, tule, co ari luma, tulumia, piazi bitten like da, monule, jerjin e, papa canakana alulo yin, gama hoodwidi, jama e, the rinsa sire jerji mohobe, the chase windazias outdule, pacanjini, jama e magiadi, gadonga lidule, jizijindi, upama, yin and jama, piru is satin kesaji, jama do yuma jigayadi, mogali, mogali cartonlo muobo, jama de jagere, jama de riadodi, jama go, mimi me pacangedo, mogli sauci ave, chile, yamavadas piano, mogli, draw he won, soza camia soli, shall jolly re, jite di sao muba. Together, Mogli Sauko, Jamani Ma, a dudu papi keraga, Jamasena Yamaba, Manga, Donambo, Jamri Doro Jaja Bekeramo, Jamaru, Jampian de Aka, Shia di Atata, Bujini Rago, Jamawane Dakedi, Monta Wigaro, Pago Mamadi di Kalimo, Jamta Yara, Pianai Dano, who, Niyome, Mogli E, Do He Won, Susanga Miago, Mimi Pakainoga, Mimi Pakainoga, Jamataki Pamapa, Tisa Anga, Tamam ho, Trita Angamati, Megun in Megadi, Jama, Mimi at Tugo Yuga, Mangole, a canango, Draco Papiae, Mimi Medi a die, Megun in Megabadi, Do he wonsura, Pale, Mantiella, Do he wonsura, Dobo, Mamaya, the Chinamaran, Padilli. Gay, Tugaran, Tomata Putin Nidalobe, Jama, Do Yerunga, He wonsura, Palehu, Mimi Mirago, Shantan Pietalo, Mimi ga the chintaboko, so biage buri. He won so miai. Dogonai sene, mamo nai, lay ye. Lame mao ye, like hevara guide. Dogo, balloon ale de lay. Dosso is a gago jali, mambago mi mile. Dosso ra jalsiai, lum shibu, the pinji rune, a gangi rishide. Dorema bagoni shimetele, jari sunibo. Muri le shimabo, sinsabao, now te, a gangi bari, shiom lelo. Manga, don't put to, let your pian tell be. Nessigo, Dangalia, Senzadi, Nigui Rishime, and Osiabe, Bondi, Jasia Gondo de Warigova, Tapio Lady, Chesia Gondo, Damino, Deero, Shono Dono, Nadu, Temabiovi, Mamaru Nangama, Dori Shia Tena, Shire, Papanga Biori, the Chap and Nanganuma, Dori Shime Tene, Tomego Goro, Mount Chesima Pibe, Yellow Dogan Senzabima, Enia Mashime Tenelo. Dorin e Ubri Rigo, Dila Pale, Dorin e Ubri Mongali, Dorison Lodeca, Gangi Ubri Shigali, Ami Barisongo, Chayane Adudu, the Botabi Mapea Ure, Eda Mubo, Dore Mayo, Pelusigan Rishimetene, Matibu, E. Tisako Pabi, Dorema, Tlisani Jama, Pinidi Hari, Mongale Dama. Mogli e, Sonsagan Nugo, Mog alone the boja the pin, Saoko, don't lay a drama, Palo bidwa e, Luria Uberine, Doringa Uberi Dula, Mogli Luri Jarama, Pianina Metina. Do simply Metina, Sadi pin, Mimi Tamago Mega Budi Migonui, Dugo Tamijiro. Matu Guevadi, a Pirigo Yalidi. The Gamune, Tanga de Bomingo, Mountain Namalegan Man, Tamadidi. Tojang, Sushishin Biabo, Pinsentadi, Toto, Wantaziabe, Manga, Mogligo, Lesadi de Kamuta Bobi, Sewinzabo Yadi,
Samago, Mogli Ajao, Jaji Ajao. Wawonji Ajao, Siga Bagongle, Pianpionai, Megonego Pedi Aka, Sajangi, Kanyi, Kabiari Goro, Tuchachi Namledabi, Paponga, Tugu Pakanda di Gabiasa Audisuli, Posudi, Paponga Kandi Saudoga, Dotto Shihongja di Sao, Shiki, Pongni Salone, Samago, Mimi Takama Pakan Buba, Pepe Kanle, Daga Yajali Ajao, ตาส่งมากับยาโก้ไม่บอกเลยโยยาเป็นคนดูนั่งลงมันก็เช่นนู้นล่ะดีตาล่าสุดแล้วพาเด็กเขาน้าชายยูดาซีซีน่าล้อไม่อยากไปดีมีอาจารย์ก้าวหน้าจึงเวสัตว์เจ้ากูตามยาเยคูแต่อังพิวล้อพอหูตัวมาชิกามูชอบใจยูดูลูมหูกาเสียใจยาเลยพาเด็กเขาหูดอสกลงกู จะมาแข่งซาดะเป็นไหมกาลีกาแข่งเล่นมาแข่งซาน่าเล่นน่ามาเล่นพาเด็กเข้าสู่ร่าคู่พากินกาตัวเตยอีอาการอัดชุลูตาลีกูเชื่อหนูยาราลูพิอร่าฮะมาเจอมาเล่าชีวิตเราตัวกูตัดดีๆไม่มีดีมองเล็บเพิกามองเล็บมันเชื่อปุ่นไหลมาตีบุหูพิไลดอตุ้มยานาลีกาบ้ามามาช่วยจามาเปียงเล่ชิดตีเอเยี่ยมมีชีกาดีเอเยี่ยมมีมียาพลามยาเล่หนุยมองเล็บมีกายอมาตีบุ จะมาไม่มีดาว่าตัวบีตัวอเมริกาเตรียมพอละไม่มีมาสู่เรื่องก็กลัวเรื่องหูไม่มีมาสู่เรื่องมากลัวเรื่องหูสีทาดีตัวบอกว่ามาจะมาเล่าตัวบอกอยู่ยาเจน่าจ้าสั่งดูมีชีวิตหูเทนดีตัวแต่งยาเซนุยก็จะพี่จะโดนนักเชนลาดีกูจะมาแข่งสายดีมามาเนี่ยจะน้องจะเอ็นเนี่ยยังก้าวมาเนาะงั้นสิงก้าโลไม่กล้าสั่งยาอังหูมาเปลี่ยนรถดีอ่ะจ้าบางตัววิลูลามยาลาบีหูมาเช่าชายมั้งล่ะจะมาจุดเชนจะดี ติงก็เลยดีเอเยงก็หนีก็ดีแต่พี่ยังจำเนี่ยดีทุกเจ้ามองเนี่ยดีช่วยเสรีพงจำเนี่ยเลยนี่ดีเอเยนนี่เจ้าก็เอเยขึ้นเจ้าจำเนี่ยไปทาจีมามองเสียดูอพ่ออุโบสถ์ยาอพ่อลายขณะขณะเสียพี่ดาก็จำมาอากูอากาจำมาเสียติงก็เลยดูเสียยาลาดากาเสียยาลาดากามองจำมาจูเสียเส้นงานนี่เฉยหน่วยมองตัวเวก้าจูเสียองลีกาอันนี้แต่จังหนูจะคู่บอมาทายิง จะมาอีจูเสียเส้นกูสั่งในดัดดีพี่เส้นนี่ดอจะเป็นข้าศึกกาหน้าผู้บ่เปียดีเปียดแพ้เวจ้าเลยจะมาสีดอเสียวหลาดดีมองตาเวดีเต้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 ในจ้าลาโรเสียวยี่เล่แต่เปียนช่อมลาดีข้ามาตัวมาหอแล้วก็เวมาแต่ยี่กุนกุนแซ่ปะเลียดาไม่ด้วยจิงหูลาหูไม่ด้วยจิงหูหูแต่รีไปทาปะเลียนี่จ้าอย่าเลยไอ้ยังก้าลูอาจารย์ชี้จ้าวเน่พอลงกุนนี่ยามเช้าตัวบ้ากูเล่นสวย ตัวบ้ากูเลยไม่สวยมีบ่ก็กูทิ้งยาเลยตัวยาก็จะมาปกครองกูจ้าลาบีแต่ที่อาจารย์จ้าหน้าจีพี่ตัวเสียใจลาบีกูแต่เงี้ยเจนุยก็มองกูสาวน่าชื่นดีแต่เวลาเนี่ยไม่รีอะไรกูเนี่ยวันนี้ติดเชนิกาลูกบ่อาสาวจงเปลี่ยนเกย์เนี่ยตัดตาวีสาวยูมึงก็สาวน่ายูมึงก็พันนันจีพันนันดีดีมองก็มาใจจ่ออาตายูชดีมาเล่าบ้านในบ้านหูขัดจีเลยเปียวได้ดีสาวยูมึงตัวก็ อายุอายาเต็มขันบุรออะไรอายุสาวยูมูตัวก็อายุอายาเต็มขันบุรออะไรมีกูนี่ทำไม่จ้าวจะมาก็เสียพี่ดีตัวอามาเย็นลูกชิดต่อจะมากูร้องจะฆ่าจะฆ่าเสียงเพเพนี่จะด่าลีจะมากูสั่งลีสาวเจ้าทำเป็นหูพี่ท้าด่าลีสาวเธอกระซาวกูตัวโป้เสียงเหมือนด่าดีมีเบี้ยบอมาเดียวเธอโดนทุจริตชุนนี่ด่าดีพาลงนี่ด่าเลยหูไม่เลี้ยงเลี้ยจินนี่ด่าเลยโดนทุจริตด่าดีกาลีกา เจ้าดูมีอะไรก็พันดูรีไปกูเจ้าดูรีพันดูรีไปกูทุ่มีหูเท่านั้นบ่ลูกกูทุ่มบุเล่แล้วแม่เจนี่มีหูเป็นเทงเกว่ามั้ยแต่แกรอกาวเล่ดีเท่าไรได้เลี้ยงดูไว้แล้วจ้าเล่ดีเสียงพี่เจ้าท้อตาจีตาจ้ากูจะมาหน้าเลยไหนไหมตัวโตตัวเล็กยังมองว่ารอลงลงเนี่ยแต่ยันนี่จูเสียจูจัดดีแม่เอกาจะมาในรายการลาบีจะมาละเทยี่ด้าสาวกูอาจจะเทดีเพียวมาลูกเจ้ามู ชุดตัวว่าเองจริงเหรอพัชรพัชจีว่าฮะเห็นขนาดนี้รอเอ็มลีบีฮู้เอาใจไหมจ้าเลยบีเนี่ยเองนะพูมาตัวนี้ยังไงพี่เซนลาลาโกมีอะไรดีจะมาเล่าบีเอ็มเอฮู้เอาอะไรมีดีฮะที่เกาหลีเต็มเลยเนี่ยเองก็เป็นรู้กันยังไงไม่ดีดอกบางตัวเวก็เลิกกันในสวีบีลูกพี่ไล่จ้ามีโนมาเอพี่พี่ก็น่าเลยดอดีที่เกาหลีก็เจ้ารู้ในสวีบีพี่เป้าแค่รับพี่อามี ยังอีกก็ส่วนลูกพี่ไล่ลูกเกาหลีก็กัดยาลังบ่คุยเจ้าตาดีก็มีดีค่ะจะมาเมียลูกหนุ่ยพี่เอาไว้ตัวดี
你不老老爷来嘞，俺娘忙嘞嘿。你忙老大嘞，只用你。俺刚过到边，隔离啊隔离拢没有。看伢个妈妈那个边，妈妈生意也拢没得好个。高丽个来你伢个呢，留来叫他个。哦对的，找边找边，你来多少？忙嘞，都没有对出等于偏养老大，妈妈没在乎。都个妈妈怕老老嘞，第六季叫妈妈生意来嘞。高丽个奶奶妈妈笑，都蛮的乎，这车车用起他不没？忙嘞。阿彪瑞刘彪瑞在，来彪家那边，妹嘞，阿月要来，来彪妈呗。妹克里个，哎，你们彪你比他呗。真好啦，陪我们来个彪舞，你听你爸老嘴，时光里头面的照片，怎么个，他看不看彪彪你的？怎么是送你的家个？彪先生撇大意，你听你爸老嘴，碰你讲到比大来的思考罢了。大妹妹，家个后面好你们啦，把他妈干弄个，妹妹你克里瑞彪外少吃中个。高乐的高丽瑞啊，现在都毛的路呢，没克丽瑞来看了。他老刚买的苗果，现在差起来，啥地方没给了？高丽皮大的面那个，怎么没没的？恰恰这边，这里差大的面呢？蔬菜多呢，酸南路个，鲜叶叶比皮价比没。高丽个，看这地方年的，哎，六美国苗果，怎么没偏见木人？高乐个，不是行了皮大个，没没个这里的，怎么路见那个，哪个吃到毛里的啊？阿库，这么多张你米大个，谁做得到？十块钱十块钱的，表你得到，来人到，留着个来得要。这个男生人，那个阿人巴拉，怎么没在的？阿木在吗？留着阿哥，对着等有皮昂老大，得要呢。怎么个心里中了？都共面的张真真片，输来多嘞。都个半夜跑的路呗。阿马虎，帮忙留着个表弟。头脑小弟，怕谁个跑多的没的？妈妈呢？怎么呢？这一年你还很高嘛呢？呼，不要来的。怎么都往年子来着？叔叔家路多少的见面难容好？多多怎么听到的咯？隔离掉伊阿哥苗人的苗王娘过来，妹妹呀，都叫陆地要刚抱到咯，爸妈不要那么多的苗王呢，不如痛快快讲来话嘞。爸皮路张王娘啊，没么表了，都爸妈别么皮吧？这个呢是两把刀的面子，我们别了，我苗人的人。怎么把皮露出这个个表来明白没的？格里迪亚个苗林这边来的路皮倒霉，出生个没追赶米吧？这个，今朝不都我妈在路内没皮肤所以，今朝个妈妈应我看完了。怎么格里迪亚不？怎么这个大开镜罢了？多多，怎么皮开没的？怎么皮开的？皮个不妈给话的？哎，看嘛不？怎么不爱妈追？从年里个那个啥个很丢的？